၎င်းကျော်ခဲ့ပြီဆိုတော့သိကြပါတယ်။အောင်မောနိုင်ကိုကြည့်လိုက်တော့တနိုင်ခွဲတော့မယ်။မျက်စိတွေချင်းဆက်လာကြအောင်ကားကက်ဆက်ကိုဖွင့်လိုက်ပါတယ်။အောင်မောလည်းမောကိုမိပြီးအင်းငန်နေတဲ့စနေဖြစ်တော့တီရန်စက်ကနေလန်တို့သွားတယ်။မောလည်းကွာနောက်မှာတားလေးအိတ်နေရလေ။နောက်ကြည့်မယ်မကြည့်လိုက်တာ။ဒါတော့မောကတချင်းတန်ကိုမမှုပဲတခုခုနဲ့အိတ်ပြောနေပါတယ်။ဒါကိုလေကြည့်လိုက်ပါအောင်ကွာ။ဟိုမှာအဟုတ်တော့မပြတ်ဘော။အိတ်ချင်နေရကသူ့ပြောတော့တလန်လုံးမပြင်းစီရပါဘူး။ဘေးကနေစကားတွေပြောပြနေမှာပေါ့စို့။ခဲပါမောင်ရဲ့မအိတ်တော့ပါဘူး။ကောက်ဦးတည်တည်ကြကြမောင်။နောက်မှာကာယီဟွန်းတိနေတယ်။ကြော်တက်မလို့လားမသိဘူး။တီယာကနောက်ကြည့်မယ်ကိုကြည့်ပြီးပြောလိုက်ပါတယ်။တွေးပါတယ်။ကားကြီးတွေကဒီလိုပဲ။ဒါကြောင့်လေ။အောင်မောကစကားကိုရှေ့မဆက်ပဲ။ကောက်ဦးတတိနဲ့ဘေးကဖေးလိုက်တယ်။အဝေးပြေးကားကြီးကအချိန်ပြင်းစွာနဲ့အောင်မောတို့ကားလေးကိုကြော်တက်သွားတယ်။ဒီလန်ကြီးကိုလူတွေကဟိုလိုလိုဒီလိုလိုပြောလာခဲ့ကြတာကြားပါပြီ။အောင်မော်ကတော့မမြင်ရတဲ့တရက်တစီဆိုတာမျိုးတွေကိုအယုံကြည်ရှိသူမဟုတ်ကြောက်တဲ့သူလည်းမဟုတ်ပါဘူး။သူစိုးရင်တကဒီလမ်းမကြီးပေါ်မှာမောင်းနေရင်အိမ်ငိတ်သွားမှကိုပဲဖြစ်ပါတယ်။တီရာကနိုးလာပြီးကလေးကစကားတွေကိုဖောင်ဖွေးအောင်ပြောတော့တယ်။အောင်မော်အိမ်ငိတ်ချိန်ပင်မရတော့ပါဘူး။တီရာကတောက်ချသမီးပြီးတော့တယ်။ပြောပြီးစောနေတွတ်တော့တွတ်တော့လေးပြောနေတယ်မိမကွာ။အောင်မောစီတဲမှာကြည်ပြီးမက်ချက်ပေးနေမိတယ်။အကွေးကောင်များတဲ့နေရာရောက်လာတာကြောင့်ကားကရိမ့်ထုတ်သွားတာကြောင့်နောက်ကမှအိမ်ထဲတားပြည့်သူကြောကြောနိုးလာပါတယ်။အိပိုလီနိုးလာပြီလား။တီရကတားပြည့်သူကိုလှည့်မိပါတယ်။ကြောကြောကမျက်လုံးတွေကိုပုတ်တက်ပြီးကားပြင်ဘက်ကိုငေးကြည့်နေမိပါတယ်။မရောသေးဘူးလားဖေဖေ။ဟာဘေးရောဦးမလဲကွာ။ဘယ်ချိန်လောက်မှရောက်မှာလဲ။ဟဲ့တော့ခီးတော့တာအချိန်မမီးရဘူးလေ။တီရကကျောင်းလေနေကြထအောပါတယ်။အယူသီးရဲ့မိခင်ဖြစ်သူရဲ့ကျောင်းလေနေကြတားမြင့်တဲ့ကြောင့်ကြော်ကြော်ရုတ်တရက်လန့်သွားတယ်။မင်းကလေကွာပြည့်ပြည့်ပြောစမ်းပါကလေးလန့်သွားပါဦးမေ။အောင်မောကစနေဖြစ်သူရဲ့အယူသီးမှုကိုစိတ်ပြက်လက်ပြက်နဲ့ဝင်ဟန်တားလိုက်ပါတယ်။တားမိနေအောင်အာယုံပြောင်းသွားကြစီဖို့ရှိရွေးပြီးကားကက်ဆက်ကိုအတန်ထည့်ချလိုက်တယ်။ဟာဘာတန်ကြီးလေဟာကားဆောင်မုံမှာထွက်ပေါ်လာတဲ့အတန်ကြီးဟာတချင်းတယ်မဟုတ်အောင်မော်တို့အားလုံးရုတ်တရက်ထိတ်လန့်သွားမိတယ်။အတန်ကြီးရကားထဲမှာဆက်တိုက်ထွက်ပေါ်နေပါတယ်။ဘာဖြစ်တာလဲဆိုတော့အောင်မော်စဉ်းစားတယ်။အခွေညက်နေတာ။ဟုတ်ပါတယ်။စီရီခွေကဆက်ထဲမှာညက်ပြီးဒီအတန်ကြီးထွက်နေရလို့ချက်ချင်းတွေးလိုက်မိတယ်။မောင်ဘာဖြစ်တာလဲ။ဘာတန်ကြီးလဲ။တီရကကားထဲမှာရှိတဲ့ဆောင်းပေါက်ထဲမှာထွက်ပေါ်နေတဲ့အတန်ကြီးကြောင့်အထိတ်တလန့်ဖြစ်သွားပါတယ်။ညင်ညင်နေဘာမှဖြစ်တာမဟုတ်ဘူး။အခွေညက်နေတာ။သားလေးကြောကြောကိုမွေးပြီးချင်းကလေးကရန်ကုန်မင်းလေးခီးပေါ်လာရင်တီယာကလေရင်ခီးသာရွေးချယ်ခဲ့တယ်။တီယာကဒီလန်းကြီးကိုကလေးငယ်နဲ့မတော်ချေ။အောင်မော်ကတော့အထိတ်ပင်မရှိတဲ့စိတ်ဆွဲကြောင်းရုံမှုတွေလို့ထင်ပါတယ်။ဒီလန်းကြီးမှာနေစဉ်လူထောင်ပေါင်းများစွာတောလာနေကြတယ်။တခါတည်းအတေးချုံမှုလေးတွေအပေါ်လူတွေကခြေကားပြောကြတယ်။ဒါတွေကိုကြောင်းရုံဖို့မလိုဘူးလို့ထင်မိတယ်။ဒါကြောင့်ဒီတခါမင်းလေးကရန်ကုန်အစင်းကိုကားနဲ့ဆင်ဖို့အတင်းရွေးချယ်ခဲ့ခြင်းဖြစ်ပါတယ်။သားပြည့်သူကြကြောကလည်းကားနဲ့သွားချင်တယ်လို့ဖားခင်ဖြစ်သူဘက်မှပြောတော့ကြောင်းနမဲတမဲနဲ့မအေးဖြစ်သူအရှုံးပေးခဲ့ရပြီးကားနဲ့ထွက်ခဲ့ကြခြင်းဖြစ်ပါတယ်။ခုတော့ကားဆောင်ဖို့မှအတန်ကြီးကြောင်တီရအကြီးအကျယ်မျက်နှာပြက်နေတယ်။တကြီးကြီးအတန်ကြီးရက်သွားစေဖို့အောင်မောအခွေထုတ်တဲ့ခလုတ်ကိုနှိပ်တယ်။မရပါဘူး။အခွေကထွက်မလာပါဘူး။တကြီးကြီးအတန်ကြီးကထွက်ပေါ်နေစေပါ။ဟုတ်ပြီ။အခွေထိုးလို့မရရင်အတန်ကိုတုံညမဲ့အထိလျှော့ချလိုက်မယ်။အောင်မောကအတန်အတိုးချက်ခလုတ်ကိုအနေဆုံးအထိရှော့ချလိုက်ပါတယ်။အောင်မောဒေါသထွက်သွားတယ်။ဒီတော့ကက်ဆက်တော့ကွာ။အတန်အတိုးချက်ခလုတ်တွေကလည်းပြက်နေပြန်နေ။ဒုံးလေးစီများဟိုလဲထီလဲလှုပ်လိုက်ကြ။အတန်ပြောက်ကွယ်မတော်တဲ့အပြင်တကြီးကြီးအတန်ကြီးကြားမှာတီးတို့စကားပြောတန်တွေလို့လို့လူတွေအော်ဟစ်တန်တွေလို့လို့မပီဝိုးတော်ကြားလိုက်ရတာမှာအောင်မောပါထိနေတော်မိပါတယ်။ပေါ်ဝါခလုတ်ကိုနှိပ်ပြီးပိတ်တယ်။မရပါဘူး။ကက်ဆက်ကပေးလို့မရဖြစ်နေပါတယ်။အတန်တွေကဆက်တိုက်ထွက်ပေါ်နေတယ်။မောင်းဘာတန်တွေလဲ။ဘာတန်တွေလဲ။တီရကတော့ခရုံးခရင်ဖြစ်နေပါတယ်။မဟုတ်ဘူးတီရ။မင်းအဲ့ဒါလောက်တုံလို့မနေနဲ့။နောက်မှကလေးပေါ်တာကိုလည်းတတိထောင်း။ကက်ဆက်ပြက်ပြီးရေဒီယိုလိုင်းရဲ့ပူနေရဖြစ်မှာပေါ့။ရှင်နာမှာကရက်ပြီးဝါအကျိုးတွေဖြစ်လာရင်ဘာတန်မှထွက်မှာမဟုတ်တော့ပါဘူး။အောင်မော်ကဖေးဘက်ကိုတစ်ချက်ကြည့်ပြီးပြောလိုက်ပါတယ်။ဒီနေရာမှာတော့ဘလို့မှရှဲလို့မဖြစ်။နီးပဝင်ချင်မှာလူနေအင်ဂျီရီလည်းမရှိဘေးဘီဝေရောက်မှရှိတဲ့တောင်ကုန်းငယ်ရဲ့အရှိတ်ကကားလဲပေါ်ကိုထိုးချနေကြတယ်။
အမောကတီရလို့မမြင်ရတဲ့အရာတွေကိုမကြောက်ပါဘူး။အမောကိုပြီးလူရတိုက်ခိုက်မဲ့လူတွေကိုပဲကြောက်တာပါ။ဒါကြောင့်ဘလို့မှပိတ်မရပဲထွက်နေတဲ့စောင်းမုံမအတန်တွေကိုချိန်မနှားထောင်ရင်ရှေ့လူကြီးရှိရနေရအထီမောင်းပြီးမှဝါယာကျိုးတွေဖြုတ်မယ်လို့ဆုံးဖြတ်လိုက်ခြင်းဖြစ်ပါတယ်။အတန်တွေကပူဆိုးလာတယ်။အမောကကိုအရှိန်မြင့်လိုက်တယ်။တရားကတော့မျက်နှာပြက်လျက်ခြောက်ချားဝယ်အတန်ကြီးကိုနှားထောင်ရင်ဒါပြည့်သူကိုလှည့်ကြည့်တယ်။ဒါဒီရှိ့ကိုလာမလား။မိမိနဲ့တူစီမလားကျော်ကျော်ကသူ့အမိပြောတဲ့စကားကိုအေးမထားကားထဲမှာထွက်ပေါ်နေအတန်တွေကိုလည်းထိတ်လန့်ဖို့မပေါ်ပြိုးချယ်တဲ့မျိုးလုံးကလေးတွေနဲ့ကားပြီးမှမနေပြီအပြင်ကိုသာစိုက်ငေးကြည့်နေပါတယ်ဟဲ့သားဘာရင်းငေးနေရလဲမိမိစီလားမလားလို့ပြောနေရလေတီရကကတော့ခရင်နဲ့အော်ပြောနေပြန်ရောအော်မော်စိတ်ရှုပ်သွားပြန်တယ်ကဲတော်ပါတော့ကွာကလေးသူ့ဘာသူနေပါစေအပြင်ကိုငေးနေတဲ့ကျော်ကျော်ကရုတ်တရက်ဖေဖေကာဘရီအုတ်တန်ကြီးကဘာဖြစ်လို့ကက်ဆက်တွေထွက်နေရလဲ။ဒါလေဘေးကကာဘရီအုတ်တန်ရမှာလေ။ကက်ဆက်ပြတ်သွားလို့ပါကွာ။တကယ်တော့အောင်မော်ရောတီရပါ။အဲ့ဒီအတန်ကိုကာဂျီတစီဘရီအုတ်တန်တွေတူတယ်လို့တွေးမိခဲ့ကြပြီဖြစ်ပါတယ်။ကျော်ကျော်ကဘာထက်မဲ့ပြောလာတဲ့အတွက်တီရတကူတော့တုံလို့သွားတယ်လို့အောင်မော်ဘင်းကြော်ရိုးတလျှောက်လို့စိတ်ကနေဖြစ်သွားမိပါတယ်။ကျော်ကျော်ကရှေးကနေကြံခဲ့တဲ့လမ်းဘေးတနေရာကိုလည်းညှို့ထုတ်ပြီ။ဖေဖေဟုတ်ကောင်မလေးကားချနေရကိုဘာပြုလို့ရှင်းမပြရလဲဟဲ့သားလာစမ်းမမေ့စီကိုဘာရီလျှောက်ပြောနေရလဲအဲ့ဒါကြောင့်ပြောတာပေါ့ကိုအောင်မရှင်းကိုလေးနေပဲသွားပါမယ်လို့ခုတော့တီယာကငိုတယ်ပါကြီးနဲ့ပြောလာပါတယ်ဟာကလေးရမျက်စီမှပြီးပြောတော့ကိုပဲမင်းရငိုကြီးချက်မှနဲ့ဘာဖြစ်နေရလဲညာခီးဆိုတော့ဒီလိုပဲမျက်စီမားတဲ့ကြတာပဲကွာတော့မျက်စီမမအောင်ပဲအဲ့ဒီကောင်မလေးတားတော့ကောင်ကိုတားနေတာနှစ်ခါရှိပြီဒီတကတက်တွေဖေဖေကိုတားပြမယ်ပြကွာပြဒီတားမိနေရောက်နေရတော့ဟုတ်နေပြီဒီရကတော့ကြောက်လန့်မှုကိုမထိနိုင်ပါဘူးကျော်ကျော်လာစေမိမိပုံမှာလားထိုင်စီကျော်ကျော်ကရှေ့ကူရှင်ကူချောင်းမှာနေရကိုခွဝင်ပြီးတော့မေးဖြစ်သူပုံမှာပြောင်းထားနေပါတယ်ဘဝဲချင်းမှာကားတော်ကားလာရှင်းလျက်ရှိတယ်ဂက်ဆက်မှာမြည်နေအတန်ပလန်တွေကိုလည်းနည်းနည်းကြားလာတော့ခဏရှိလာတယ်စိုးစိုးကမျက်ရည်အဝိုင်းသားနဲ့ကတုံရင်ဖြစ်နေတယ်တီတာပင်အနေငယ်တီတီငင်ငင်ပြန်ဖြစ်လာတယ်ရှစ်တနေရမှာလုံချုံရင်လည်းကင်းတမမဟုတ်လူနွေအင်ကြီးထွေးပါကခါရက်ပြီးတော့ဝါယာချိုးချို့ကိုဖြိုးလိုက်ရင်အားလုံးကောင်းသွားပြီလို့တပြင်းတစ်ချက်ကြရင်အောင်မော်ကျွေးလိုက်မိတယ်သွေးတော်လူလားမသိအောင်မော်ပြန်ပြီးအိမ်ငိုက်ချင်တယ်လို့ဖြစ်လာပါတယ်အားလုံးတီတီငင်ငင်ဖြစ်လာချင်းမှာပဲရုတ်တရက်ဆိုသလိုမတ်တီယာရင်ခွင်ထဲမှာကြော်ကြော်ကစူးစူးဝဝထောက်အောင်လိုက်ပါတယ်ဖေဖေရှေ့မှာကောင်းပါလေဟိုကောင်းပါလေအောင်မမျက်လုံးလေးပြူသွားတယ်ရှေ့ကိုစိုက်ကြည့်လိုက်တယ်ဘယ်မှာလဲပါလေဂွန်ကရီကားလဲမကြီးပေါ်မှာရှေ့ကနေလှူရှားသွားတဲ့အရေးတခုဖေဖေရက်လိုက်ရက်လိုက်ရှေ့မှာရှေ့မှာကြွကြွအတန်ကပုံမမဟုတ်သွေးဦးသွေးရင်းဖြစ်နေပါတယ်ဒီရကတော့ဒီကုလုံးတောင်းတင်ပြီသွေးစုပ်ဖြူရောနေတယ်ဒီချိန်မှာပဲကြော့ကြော့ကအစိုးရစိုးတခုကိုလှုပ်လိုက်တယ်စတီယာရီကင်ထားတဲ့သူ့အဖေညာလက်ကိုလက်နှစ်ဖက်နဲ့အတင်းဆွဲပြီးလှည့်ချလိုက်တယ်။ကားကတပတ်လေးထွက်သွားတယ်။အောင်မော့ချီတော့ကဘရိတ်ကိုအမီးရနင်းလိုက်မိတယ်။ကားအရှင်နဲ့လမ်းပေါ်မှာရောထွက်သွားပါတယ်။မြောင်းပေါ်နဲ့တိုက်မိပြီးရက်တန့်သွားတယ်။ကားရောလူတွေပါတိတ်ဆိတ်ငြိမ်သက်သွားပါတယ်။အာအောင်မော့ညီးတော့ပြီးတတိရလာတယ်။ကားရဲ့ကိုကြည့်လိုက်တော့ဇနီးရောသားပါတတိလင့်နေကြတယ်။နောက်ကင်ဖုန်းကိုရှာပြီးအရေးပေါ်ဖုန်းနံပါတ်ကိုနှိပ်လိုက်ပါတယ်။လိုင်းကတော့မိပါတယ်။ကန်ကောင်းကျင်တော့15မိနစ်အတွင်းကယ်ဆယ်ရေးအဖွဲ့တွေရောက်လာကြတယ်။တီယာနဲ့ကြော်ကြော်ကိုလူနာတင်ရင်ပေါ်တည်သွားကြတယ်။ကြီးကြီးကျယ်ကျယ်ထိခိုက်မှုတော့မရှိဘူးလို့ယူဆကြကြောင်းသိရပါတယ်။စေယုံရှိရာအနည်းဆုံးမျိုးစီကိုခေါ်သွားကြပါတယ်။ဟူရောတော်လိုအပ်တဲ့စမ်းသက်စစ်ဆေးမှုကုသမှုတွေလုပ်ပေးကြပြီးမကြခင်မှာကြော်ကြော်ရောမတ်တီယာပါသတိရလာကြတယ်။အဲ့ဒီနေ့ညကစေယုံမှာအိမ်လိုက်ကြရတယ်။နောက်နေ့သက်ဆိုင်ရကစီစဉ်ပြီးတဲ့ကားနဲ့ရန်ကုန်အိမ်ကိုချောချောမမပြောင်းရောက်ကြတယ်။တကယ်တော့ဆယ်လဲကဒလောင်းနဲ့ပြီးသွားတင်ပါတယ်။ဒါပေမဲ့လေပြင်းရောက်ပြီးနေရင်မြောက်တဲ့နေမှာပဲထင်မဲ့မထားတဲ့ဆူရောင်မှုတစ်ခုနဲ့အောင်မော်တို့မိသားစုစတင်ကြုံတွေ့ခဲ့ရတယ်။မက်တီရာရဲ့စူးစူးဝဝအိုတန်ကရေချိုးကဲအဝမှာထွက်ပေါ်လာပါတယ်။အောင်မော်ကမနေ့ကမှပြင်းရောက်လာတဲ့သူ့ကားကိုစစ်စစ်ကြည့်ရှုနေရမှအိမ်နဲ့ပြေးဝင်သွားလိုက်တယ်။ဟုတ်မဟုတ်မတီရကရှီကိုတမုတ်ပြီးတမုတ်ခက်ချိုးနေတဲ့ကြော့ကြော့ကိုလက်ညှိုးထုတ်ပြပြီးတုံလုံးနေတယ်ဟာဘာလဲကွာ
ကလေးရေချိုးနေရကိုပဲလက်စရာလားမင်းရလေဒုက္ခပါပဲကွာကြောကြောကတော့ဖေအိနဲ့မေရောက်နေရကိုသတိထားမိပုံမရှာရေအိုးစေးရေးလည်းအိနဲ့တခွက်ချင်းချိုးနေတယ်ဘာဖြစ်လို့ဟိုကလဲတီတာရဲ့ရေချိုးခဲနဲ့အမှန်ကိုကြည့်လိုက်အေးကြည့်ရကွာဘာဖြစ်လဲမြင်လားဘာမြင်ရမှာလဲကြောကြောရေချိုးနေတဲ့ပုံပဲပေါ်နေရပေါ့ကွာတီကြလားတီတာကတုံတုံရင်နဲ့ပြဲမေးကုန်းထုတ်တော့အော်မော်စိတ်ပြတ်သွားတယ်။တီတော်မင်းတော်ကွာ။ကဲကြွကြော။ဒါလေးရေချိုးနေရကြပြီ။တော်တော်။အော်မော်ပြောတာကိုကြွကြောကမကြားသလိုပါ။ရေချိုးမပြတ်။ပစံမားတဲအင်းနဲ့တချင်းမင်ကြီးနေလိုက်သေးတယ်။အော်မော်နေနေဒေါခင်သွားတယ်။ဟေးအော်တော်တော်လို့ပြောနေလေ။အော်မော်ကလေးတဲ့မော်မနဲ့ပြောလိုက်တယ်။ဒီလေးတဲ့မျိုးဆိုရင်ကြွကြောကြောက်တယ်။ကြိုကြောရေခွက်ကိုရေချိုးကန်ကျဲမြေပေါ်ဂွမ်းကနေဖြစ်ချလိုက်ပြီးအောင်မော့ကိုပြောင်းချိုချိုတစ်ချက်လုတ်ပြပြီးမှရေချိုးကန်ထဲမှာထွက်ကအပေါ်ရက်စီကိုလေကောက်တထုံထုံနင်းပြီးတက်သွားပါတယ်ကြိုကြောအဖြူမူကြောင့်ပထမတော့အောင်မော့ဒေါသထွက်သွားတယ်နောက်တော့မှတစုံတစ်ခုကိုစဉ်းစားမိသွားတယ်ဒိုးစင်မှာပဲတီရကခြေရလဲရနဲ့အင်ရှိဘန်းကျန်ကလေးလေးလာဖို့ခေါ်ရကြောင်းအောင်မော့လိုက်သွားတယ်ဘန်းကျန်နဲ့ရောက်တော့တီရကလေးတန်းတူတူနဲ့စိုးစိုးကရေချိုးကန်ထဲကမန်ဝကြီးတော့မောင်းပါထွေလေတီတော့အမှန်တိုင်းပြောဟာကြွကြော့ပဲတွေ့ရပေါ့ကွာနေပါမင်းကဘာတွေ့လို့လဲအမှန်တိုင်းပြောရရင်မှန်နေမှာတွေ့လိုက်တာကြွကြော့ပုံမဟုတ်ဘူးဟာကွာကြွကြော့ပုံမဟုတ်လို့မင်းကဘသူ့ပုံတွေ့လို့လဲတီရကတပြင်းတစ်ချက်ရှာလိုက်ပြီးကောင်းမလေးတီအောင်မျက်နှာမှာတူရိနေဘာပြောလဲတီရအေးမင်းတော့ဆရာဝန်နဲ့ပြရတော့မယ်ကားမတော်တဆဖြစ်တော့ကမင်းခေါင်းကိုလည်းထိသွောင်းအောင်ရှာတယ်ပြီးတော့ကြော့ကြော့ကိုပါပြရင်ကောင်းမယ်ဒီကောင်လေးနဲ့ပုံစံတစ်မျိုးဖြစ်နေတယ်ဘလို့ထူးခြားရဲ့ချင်းလို့လဲအရင်ကငါဆိုရင်ကြောက်တဲ့ကောင်ငါ့ကိုပြောင်းချွတ်ချွတ်လို့လို့ဟိမဟုတ်ဘူးမော်တရားချင်းလာကတော့မမေသမင်းစားမယ်လीဒိုးစင်မှာပဲကြော့ကြော့အတဲကသူတို့နောင်နောင်မှာထွက်ပေါ်လာတယ်သူတို့စကားပြောနေတော့ကြော့ကြော့ကကြောင်တကောင်လိုခြေတန်လိုလိုနဲ့ရောက်လာခဲ့တာမို့လန်သွားကြတယ်ကဲတီတာတော့တောင်းကိုသမင်းလိုက်ချွေးလိုက်လीအမောကပြောလဲဆက်စကားကိုရှက်ပြီးပြောလိုက်တယ်။တီရာကကြောကြောကိုဓမင်းစားခန်းနဲ့ခေါ်သွားတယ်။မေးပြစ်သူကိုလက်ထက်ပြီးရှောက်သွားတဲ့ကြောကြောရဲ့စကားကြောင့်အမောမျက်မှောင်ကျုပ်ပြီးကြံခဲ့တယ်။ဒီနေ့ရောအမင်းသားချက်ပြီလားမေမေ။ဒီမှာအမင်းသားဘယ်တော့မှမချက်တော့ကြောကြောဘာလို့မေ့နေရလဲ။အမောတပင်းတစ်ချက်ချလာပြီးတခုခုတော့မားရနေပြီးဆိုတော့တွေးလိုက်မိတယ်။ဒေါက်တာတင်တို့ကတငယ်ချင်းဖြစ်သူအမောပြောသမျှကိုလေးလေးနဲ့နဲ့နားထောင်ပြီးတော့သူ့ထင်မြင်ချက်ကိုပြောပါတယ်။မင်းရဲ့မိမရောတာရောကကားစီးတဲ့တော့ကကောင်းထီထားကြရင်လေကွာအဲ့ဒီတော့တခါတလေခေါင်းမချီလိုက်တဲ့အခါမှာထင်အောင်ထင်မောရိမြင့်တက်ပြောတဲ့တော့မစမ်းပါဘူးကွာရေးကောတင်တော့ရမင်းမျိုးရဲ့အတန်ဖြစ်ပါစေငါမိမကလည်းမင်းတီရဲ့အတိုင်းဟိုဒီဒီကိစ္စတွေဆိုတိတ်အယုံကြည်ရှိအောင်ဘာဟိုဒီလဲကွာတရဲတစီပရောလောကကိစ္စတွေကိုပြောလာအေးဟုတ်တယ်ကွာမင်းရောနည်းနည်းလေးမှမယုံဘူးလားအေးကွာငါတော့ဒီကိကြီးရမှာအဲ့ဒီလိုကိစ္စမျိုးတွေကိုမယုံတော့ဒေါက်တာတင်တို့ကခဲဟာရှိလိုက်တယ်အေးပေါ်ကဒါရီကတော့ကိုယုံကြည်ချက်နဲ့ကိုပဲပေါ့အော်မော်ကမျက်မှောင်တစ်ချက်ကျုပ်ပြီးပြန်ပြီးမေးခွန်းထုတ်လိုက်တယ်နေပေါ်ကမင်းရရောအဲ့ဒီလိုကိစ္စတွေကိုယုံလို့လားမယုံပါဘူးကွာအေးမယုံဘူးဆိုတော့ကရှမ်းပြည်နယ်ဘက်ကရွာလေးတီအောင်မှာတာဝန်မကျခင်တုန်းကပေါ့ကွာအဲ့ဒီနေစုံနေဖျားတွေမှာတာဝန်ကျခဲ့တုန်းကဦးနော်ပါဆိုရင်ရှမ်းစီရတူနဲ့တွေ့ခဲ့ရတယ်။သူနဲ့အတူအထူးဆက်တဲ့ကိစ္စတွေမှာတစ်ခါတစ်ခါလောက်လိုက်ပြီးကိုတွေ့ကြုံခဲ့ရတဲ့နောက်ပိုင်းမှာတော့ငါလည်းတရက်တစီကိစ္စတွေကိုယုံကြည်လာခဲ့တယ်။အော်မော်ကစိတ်ဖြစ်တဲ့အမှုရနဲ့ဒေါက်တာတင်တုံးကိုပြောတယ်။မင်းကလေကွာဆီယံဝတီအောင်လုံနေပြီးတော့ဒေါက်တာဟေးကောငါပြန်တော့မယ်။အေးပါကွာမင်းကလေငါကိုတွေ့ကြုံခဲ့ရသူမဟုတ်ပါ။အေးတကူတော့ရှိတယ်။မင်းအိမ်မှာတကူကူထွင်တော့ငါ့ကိုချေချင်းအကြောင်းကြလိုက်။ဟေးကောငါ့အိမ်မှာဘာမှထူးစရာလည်းမရှိဘူး။စမ်းစရာလည်းမရှိဘူးကွာ။အော်မော်ကအပူပြောပြီးအိမ်ပြန်လာခဲ့ပါလေ။လူရသည်ကြောင်းမေးရဲ့ဆိုရင်ကြော်ကြော်ရှေ့တက်ရမယ့်အတန်းအတန်းဆီယမတယောက်နဲ့စာချိုတင်လေးရှိတယ်။ဒါကိုကြော်ကြော်ကမကြိုက်ပါဘူး။အမြင်လို့လို့စာလာတင်တဲ့ဆီယမကိုဂလန်ကဆန်လုပ်တဲ့တယ်။ကြော်ကြော်ကငါနဲ့ဖြီးထားမှုဒီနေ့မှဆီယမ၆တန်းစာဝလာတင်ပေးတယ်။အော်မော်အိမ်ပြန်ရောက်တော့ဆီယမရောက်နေပြီ။ကြော့ကြော့ကိုစာသေးနေတယ်။တီရာကသူ့အိမ်နဲ့ဝင်လာတွေ့တော့
လက်ရက်ခေါ်တယ်။ဘာလဲကွာ။ဟိုမှာဆင်မောက်ဦးလောင်တော့မဆက်ရသေးဘူး။မင်းကဘာဖြစ်နေပြန်ပြီလဲ။ရှင်ကလည်းဒီမှာဘာတွေဖြစ်နေလဲဆိုတော့မသိဘဲနဲ့။ဟိုမှာရှင်သားစာတင်းเนี่ยငိမ့်နေရပဲ။ဟာ။ငိမ့်တော့ခေါင်းတော့ဘောကွာ။မင်းတို့ကလည်းငိမ့်တော့လည်းငိမ့်လို့လှုပ်တော့လည်းလှုပ်လို့နဲ့။ခလေးပဲကွာ။အတန်းကြီးလာတော့စာအုပ်စိတ်ပါလာလို့ဖြစ်မှာပေါ့။ကျွန်မပြောတာအဲ့ဒါမဟုတ်ဘူး။ရှင်ဒီကနေအตาကြည့်နေ။အော်မော်လေတီတော်ကြည်နေစီဖို့ကြောကြောနဲ့ဆီယမစာတင်နေရကိုလန့်ကြည့်နေလိုက်တယ်။ဆီယမနာမည်ကမက်ကျူကျူဖြစ်ပါတယ်။ကြောကြောကတီချေကျူလို့ခေါ်တယ်။ကြောကြောကသူ့ဆီယမကိုစိုက်ကြည့်နေရကိုတွေ့ရတယ်။ကဲတာတီချေကျူကိုစိုက်ကြည့်မနေနဲ့စာအုပ်ရောင်းအကျလေ။ကြောကြောကဆီယမစကားကိုခယူမဆိုင်ခက်ပြုံးပြုံးနဲ့ဆီယမကိုစိုက်ကြည့်မြင်ကြည့်နေပါတယ်။ကြောကြောအပြုံးကဆီယမကိုထီမထင်းတဲ့အပြုံးမျိုး။အော်မော်ကကြောကြောကိုဒီလိုမလုပ်ဖို့တောပြောဖို့အတွက်ကျော်ကျော်စကားကြောင့်ခြေလန်းတွေကိုတုံသွားတယ်။ဆီယမကျက်ခိုင်းတဲ့စာတွေကျော်ကျော်အကုန်ရပြီးသားပါ။ဆီယမမသိတဲ့ရတွေတောင်ရှားသေးတယ်။စိုးပြမလား။အောင်မလေးကျော်ကျော်ရဲ့တီချေကြီးကိုလာပြီးညာနေပြန်ပြီ။ကျော်ကျော်မညာပါဘူး။စိုးပြနိုင်ရင်ကျော်ကျော်ကိုဘာကြည့်မလဲ။အောင်မလေးကွယ်ကျော်ကျော်စားချင်တာကြည့်မှာပေါ့။တကယ်လား။တကယ်ပေါ့။ကျော်ကျော်ကိုတီချေကြီးအိမ်ခေါ်သွားပြီ။ထမင်းကြည့်မလား။တီချေကြီးအိမ်မှာဟင်းမကောင်းဘူးကွယ်။ကောင်းပါတယ်တီချေကျူရဲ့အိမ်မှာအမဲသားချက်တာကြေကျော်သိတယ်တီချေကျူအမဲသားနဲ့ထမင်းစားလာတာဗိုက်ထဲမှာအမဲသားတွေရှိနေတယ်ဆီယမတော်မကအောင်မော်ရောသိရပါကျိုကျိုစကားကြောင့်စိတ်ထဲမှာတမျိုးကြီးဖြစ်သွားကြတယ်ဒိုးစင်မှာပဲကျိုကျိုကမျက်လုံးကိုစုံမိပြီးတင်မထားရသေးတဲ့သင်ငန်းစာတွေမှာစာတွေကိုလွတ်စုပြောင်းနေတယ်မျက်လုံးစုံမိကစာစိုးနေတယ်ကျိုကျိုကိုကြည့်ပြီးမန်းကျူမျက်နှာပြက်တက်ပြက်လာတယ်ကျိုကျိုမျက်နှာကိုအနည်းငယ်မမြင်ရတဲ့တီယာနဲ့အောင်မော်မှာတော့ကျော်ကျော်အတန်ကြောင့်တယောက်မျက်နှာတယောက်ကြည့်မိလိုက်ကြတယ်။ကျော်ကျော်အတန်ကမိန်းကလေးတယောက်အတန်လိုဖြစ်နေပါတယ်။ကျော်ကျော်ကစာအုပ်နောက်တစ်ပုဒ်ပြောင်းဆိုရအောင်။ဒိုးစာမှာရှစ်တန်းတင်ငင်းစာမှာဖြစ်နေရကော။အော်မွန်းနဲ့မက်တီယာကသတိမထားမိပဲမလဲ။မက်ကျူကတီးပါတယ်။ရပြီ။ကျော်ကျော်ရပြီ။ကျော်ကျော်တော်တယ်။နောက်နေ့မှတီချေကျူလာခဲ့မယ်နော်။ဒီနေ့တော့ဒီလောက်ပဲနော်။နေုံလေ။ကျော်ကျော်ကိုအိမ်ကိုပြီးအမဲသားချွေးရမယ်လေ။ကျော်ကျော်ကပြောပြောဆိုဆိုမက်ကျူရဲ့လက်ကောက်ဝတ်ကိုဖမ်းဆွဲထားလိုက်တယ်။မက်ကျူကကြည့်ပြီးယုံကြည်သေးတယ်မရပါဘူးကျိုကျိုအတန်မှာဆိုဆွေးထားတယ်မက်ကျူထိတ်လန့်နေပြီမျက်နှာပြပြနဲ့အိမ်ထဲကိုလမ်းကြည့်တယ်အောင်မော်လိုလည်းအိမ်ထဲမှာချက်ချင်းပြေးထွက်လာကြတယ်ဟေးကောကျိုကျိုဆီယမောကိုလွတ်လိုက်လေအောင်မော်ကခဲခန့်ခေါပြောပြီးမလဲကျိုကျိုကခယူးမဆိုင်မက်ကျူလည်းကိုသူ့လက်နဲ့ဖက်နဲ့မြင်းမြန်စွာစုပ်ကိုင်ထားတယ်မက်ကျူမျက်နှာကိုစူးစူးရဲရဲစိုက်ကြည့်ပြီစားဆိုပြီးပြီလေအမဲသားကျွေးမက်ကျူမှာလက်ကနာကျင်လာတာကြောင့်မျက်ရည်တွေဝိုင်းလာတယ်။အောင်မော်ကကြွကြွလည်းကိုအတင်းဆွဲဖယ်တယ်။ချက်ချင်းမရ။တီတော်ကပါဝင်ဆွဲတယ်။မရပါဘူး။ကြွကြွကမျက်လုံးတွေနှီးရဲပြီးအကျော်ကြီးတွေထောင်ထလာတဲ့အထိအကျော်ကန်ဆွဲထားတယ်။မကျွေးရင်ဘိုက်ကိုဖောက်မှာနော်။ကြွကြွကအန်ချင်းတန်ချင်းနဲ့ပြောတယ်။လက်ကိုလုံးဝမလို့။အောင်မော်ရောမက်တီတော်ပါဘာလို့ရမယ်မသိဖြစ်ကုန်ကြတယ်။ဒါစားချင်ရင်အမေချက်ချင်းပဲ။တီချက်လည်းကိုလွတ်လိုက်တော့နော်။ရုတ်တရက်ပြောလိုက်တဲ့တီရဲစကားကြောင့်ကြိုကြိုလက်ကိုလွတ်လိုက်တယ်။ပြီးတော့နေရတဲ့မျက်လုံးတွေနဲ့တီရပဲလှည့်ပြီးတကယ်ကြွေးရမယ်နော်။အေးပါသားရဲ့ကြွေးပါမယ်ကြွေးပါမယ်။သားပြစ်သူကိုရင်ခွင်းနဲ့ဆွေးသွေးတီရငိုပါတော့တယ်။မက်ကျူလက်ပေါ်မှာကြိုကြိုလက်ချောင်းရတွေအတင်းသားထင်သွားတယ်။အဲ့ဒီနေ့ညနေကအော်မော်တောင်းနေတဲ့ကြားမှာပဲတီရကအမဲသားတစ်တွဲကိုတွားဝယ်ပြီးကြိုကြိုကိုချက်ကျွေးတယ်။အမဲသားကြီးကိုအငဲမြစားနေတဲ့ကြိုကြိုကိုကြည့်ပြီးအော်မော်နဲ့တီရတယောက်မျက်နှာတယောက်ကြည့်မိကြတယ်ဒေါက်တာတင်တို့ကအော်မော်ပြောပြသည်မြဂယူးသက်ဆိုင်နားထောင်ပြီးတော့ခေါင်းတစ်ချက်ကုပ်ပြီးပြောတယ်အော်မော်မင်းသားကိစ္စကပို့အောင်မယ့်ကိစ္စမဟုတ်ဘူးကွာအချိန်မီလုံးရခံရမယ့်သဘောရှိတယ်နောက်ကျတော့လို့မဖြစ်ဘူးအကောင်းဆုံးကတော့ရှမ်းပြည်ကငါမိတ်ဆွေကြီးဆီယာနုံဘတ်ကိုခေါ်မှဖြစ်မယ်ဒီကိစ္စမျိုးကသူနဲ့မှဖြစ်မယ်လို့ငါထင်တယ်အော်မော်လည်းစိတ်ရှုပ်ဆော်နဲ့သဘင်ကိုတစ်ချက်ထိုးပေါက်လိုက်ပြီမင်းကောင်းမယ်ထင်တယ်လို့တော့လုံးပါတော့ကွာငါတို့ဘာတွေဖြစ်နေမှန်းကိုမသိတော့ပါဘူးကွာ။အေးပါကွာ။ငါဒီနေ့ပဲဆီယာနိုဘာကြီးကိုအကြောင်းကြားလိုက်မယ်။မင်းကအိမ်ကအခြေအနေတွေကိုထိန်းတာ။တန်းနေတဲ့လောက်ချုံးဝတ်ထားစီစင်းနေ။အေးပါကွာ။အောင်မောဒါပဲပြောနိုင်တော့တယ်။ကြိုကြိုအမူအရာတွေကတီယာအမင်းသားချက်ချည်ပြီးရနောက်ပိုင်းပြုတ်ပြုတ်ပြောင်းပြောင်းကြိုကြိုတတဖြစ်လာခဲ့တယ်။အထူးသဖြင့်မိခင်ဖြစ်သူအပေါ်ချွဲနဲ့ချိုးသားလာတယ်။မက်ကျူလည်းကြိုကြိုကိုမရေတီရနဲ့ပြင်လာပြီးစတင်ပေးတယ်။ကျိုကျိုကတော့ဆီယမမက်ကျူနဲ့ဖြစ်ခဲ့သမျှကိုဘာမှမှတ်မိပုံမျိုးအေးအေးဆေးဆေးပါအ
အတန်းကျော်မှစာရီကိုစူပြာချင်းမျိုးလည်းမလုပ်တော့ကြအောင်အားလုံးဘာမှမထူးခြားသလိုဖြစ်နေတယ်။ဒေါက်တာတင်တို့ရဲ့ရှမ်းပြည်နယ်မှာဆရာကြီးနေပါဆိုသူလည်းရောက်မလာသေး။ဒီရက်အတွင်းစူစူရွရဘာမှမဖြစ်လို့ထောပါသေးရဲ့လို့အားလုံးထင်နေကြစင်ပါပဲ။အောင်မိုးတို့အိမ်ဘေးကိုလူသစ်တွေပြောင်းလာခဲ့တယ်။ပြောင်းလာတဲ့အဲ့ဒီမိသားစုမှာကြော့ကြော့ထက်တနည်းခင်ချင်းပဲကောင်မလေးတစ်ယောက်ပါလာတယ်။အောင်မိုးတို့အိမ်နဲ့အဲ့ဒီအိမ်ကျမှာတည်သားစီရိုးတစ်ခုကိုကားထားပြီးစီရိုးပေါ်မှာစက်ကူပန်းတွေပေါက်ရောက်နေတယ်။အင်းတဲ့ဝေကိုဖိတ်ကြတာကြောင့်အောင်မိုးတို့မိသားစုသုံးယောက်သွားကြတယ်။ကြော်ကြော်ကငငယ်ကလေးကအရန်ကြိုက်လာပါတယ်ဆိုရေခဲမို့ကိုလက်ဖျားနေတော့မတည်။အဲ့ဒီအင်ကကောင်မလေးနဲ့အဖွဲကြနေတယ်။ကောင်မလေးကလည်းတအူးသေးသောသမီးဖြစ်သူမို့အဖော်မေပုံရပါတယ်။လူကြီးတွေစကားပြောနေတော့ကြော်ကြော်ကိုခေါ်ပြီးသူမရဲ့အယုတ်ကလေးတွေကိုကြော်ကြော်ကိုထုတ်ပြတယ်။အယုတ်ကလေးတွေကဘုံမယုတ်လက်လာကလေးတွေဖြစ်ပါတယ်။ကြော်ကြော်ကအယုတ်ကလေးတွေကိုတော်တော်သဘောချပုံရတယ်။တကန်ကန်နဲ့လက်တီးရမကြတော့အားလုံးစတော့စကားပြောဆိုပြီးပြန်မုံနှုတ်ဆက်ကြတော့အင်းရှင်ဖြစ်သူဒေါခင်လေးကထူးခြားတဲ့စကားကိုပြောတော့အောင်မော်ရောမက်တီးရပါမျက်နှာပြတ်သွားကြရတယ်မက်တီးရတို့ကလည်းသားပဲခေါ်လာတယ်တမီးလေးပါခေါ်လာတာမဟုတ်ဘူးအိမ်မတယောက်တည်းထားခဲ့တာလားရှင်သီရစီမှာအာမေရိတန်အောင်မော်ကချက်ချင်းပဲဖြည့်ရှင်းတယ်မဟုတ်ဘူးအမကြီးအောင်ကျွန်တော်တို့မှာတားတီးအောင်ပဲရှိရပါဒေါခင်လေးမြင်တော့မှစဝေစဝါနဲ့အံ့ဩသွားပုံရှာတယ်ဒေါခင်လေးတော့မဟုတ်သူမခင်မျိုးဖြစ်သူရောတမီးဖြစ်သူတို့ပါအောင်မော့ကိုအံ့ဩတဲ့နဲ့မျက်နှာတွေနဲ့ဝိုင်းကြည့်နေကြတယ်ဒေါခင်လေးကအံ့ဩမှမပြောသေးပဲတိတိငုံငုံနဲ့အောင်မော့ကိုပြောတယ်ဟုတ်ဟုတ်လေအမတို့ရောက်နေတဲ့နေ့ကကိုအောင်မိုးတို့အိမ်ထဲကိုကြည့်လိုက်တော့ကြောကြောတတကောင်မလေးတယောက်ယောက်ကိုတွေ့လိုက်တော့ပြီးတော့အမတယောက်တည်းတွေ့ရလဲမဟုတ်ဘူးအမအမျိုးသားရောတမီးပါတွေ့ကြတာအမတို့လဲအောင်နှုတ်ဆက်လိုက်သေးတယ်။တီရာမျက်နှာပြနေပြီးသွေးစုပ်ဖြူရောနေပြီ။ဒါ ਉਹ အလိုက်ကဲဆုံးမသိတဲ့ဒေါခင်လေးကတက်တီရီထူပြီးအမေးရလျှောက်ပြောနေတယ်။ထူးခြားတဲ့အခြေအနေကိုဒေါခင်လေးအမျိုးသားကရိတ်စားမိတယ်။ခင်လေးကလည်းကောဂန်ငယ်ရှင်တွေကိုယ်တိုင်ကမဟုတ်ပါဘူးပြောနေတာ။ငါတို့အမြင်မှားတာဖြစ်မှာပေါ့။ Sorry ကောမော။ तू ကအဲ့လိုပဲ။ရပါပြီဗျာ။ကဲကျွန်တော်တော့လိုက်ပါဦးမယ်။အောင်မော်ကနှုတ်ဆက်နေစေ။ဒေါခင်လေးတို့အိမ်မှာမွေးထားတဲ့ဂျက်ကီးဆိုရဲ့ခွေးကကြော်ကြော့ကိုကြည့်ပြီးစူးစူးဝါးထိုးအောင်ပါတော့တယ်။ခွေးကသွေးပြက်ပြီးကျေတောင်ဆူးရှာသွားဟောင်းနေခြင်းဖြစ်ပါတယ်။တီရမျက်နှာမှာစီးရွက်လောက်သာရှိတော့တယ်။အင်ရှင်ဖြစ်သူတွေလည်းအာနာပီးရဲ့အာနာဖြစ်ပြီးသူတို့ခွေးကိုအတင်းဆွဲပြီးအိမ်ထဲထည့်တယ်။ကြော်ကြော့ကခွေးကိုလုံးဝမကြောက်ခက်အေးအေးပင်ပြုံးကြည့်နေတယ်။ကြော်ကြော့အကြည့်ကြောင့်ဂျက်ကီးမှာတဆက်ဆက်တုံပြီးအမိကုတ်သွားပြီးတည့်ဤအော်ဟစ်နေတော့တယ်။ကိုကြောင်းကုံကြောင်းဖြစ်သွားတဲ့ခွေးကလေးကိုကြည့်ပြီးအမော်တို့ကခွေးပန်ရှင်ကိုပြန်အားနာသွားရတယ်။အမရေ၊တားဟိုတလောကကားမတော်စားဖြစ်ပြီးကလေးဟာနင်းနေနေမကောင်းဖြစ်နေတာ။အဲ့ဒီနောက်မအီနေရောက်အတန်ဖို့ညီညီနဲ့နှစ်ဦးနှစ်ဖက်အစဉ်ပြေအောင်ပြောပြီးနှုတ်ဆက်လိုက်ကြတယ်။ကြွကြွအိမ်ပြန်ရောက်တဲ့နဲ့အိမ်မော်တဲမှာရှိတဲ့သူ့အခန်းထဲကိုဝင်သွားတော့တယ်။အမော်နဲ့တီယာတို့နှစ်ယောက်မှတယောက်မျက်နှာတယောက်ကြည့်ပြီးတက်ပြင်းပြန်လူချလိုက်ကြတယ်။ကဲ၊မောင်အဖြစ်ပြက်တွေကတော့မောင်လေးတွေ့ရတဲ့အချိန်ပဲတီရတို့တခုခုလုံးမရှာမယ်အေးပါကွာမောင်လေးမောတငယ်ချင်းဒေါက်တာတင်ထုံးနဲ့တိုင်ပင်ပြီးအကောင်းဆုံးဖြစ်အောင်စီစဉ်ထားပါတယ်မဟုတ်ဘူးမောင်ဒီကိစ္စကဆရာဝန်နဲ့ပြောင်းမယ်ကိစ္စမဟုတ်ဘူးဒီမှာတီရမင်းဘာကိုဆိုလိုချင်လဲဆိုတာသိတယ်တင်ထုံးကနေတစင်သူ့ရဲ့ရှမ်းပြည်နယ်မှာတည်ကျွမ်းခဲ့တဲ့ဆီယာနုံဘားဆိုတဲ့လူကိုလက်ခေါ်ထားတယ်ဆီယာနုံဘားကခုလိုအပြေရှာမရတဲ့ထူးဆန်းတဲ့ကိစ္စမျိုးတွေမှာအတွေ့အကြုံအများကြီးရှိတဲ့လူတယောက်ပဲသူရောက်လာရင်တော့တောင်းနဲ့ပတ်သက်တဲ့ကိစ္စတွေအားလုံးပြည်တယ်သွားလိမ့်မယ်လို့ထင်တာပဲကွာမောင်ပြောသလိုပဲဖြစ်ပါစေလို့ပဲဆုတောင်းရမှာပဲအဲ့ဒီနေညာကလေမြားနေရစလို့ညာနေတဲ့အထိအိတ်မပြောကြအောင်ကြော်ကြော်နဲ့ပတ်သက်ပြီးဖြစ်ပေါ်နေတဲ့ထူးခြားမှုတွေကိုပြန်လည်စဉ်းစားနေမိကြတယ်ဟိုဒေါခင်လေးဆိုရင်မိမကြီးရတယ်ဘာကြောင်းတာလဲတီယာတို့မှကြော်ကြော်တယောက်ပဲရှိရအောင်ဒီရင်ရှိမှာကောင်မလေးတယောက်တွေ့ရလေပါလေးနဲ့သူကအဲ့လိုပြောလိုက်တော့ဘာမှမသိဘူးလူပြတကူလုံးချက်သိန်းအောင်ထသွားတယ်ဘာဖြစ်လို့လဲသိလားတခါတော့ကကြော်ကြော်ရေချုံနေတော့ရေချိုးကနေကမန်ကိုလမ်းကြည့်လိုက်တော့မန်မှာထင်းနေတဲ့အရှိကကြော်ကြော်မဟုတ်ဘူးကောင်မလေးတယောက်အေးပါကွာဟိုတကာပြစ်တော်ကိုမောင်လေးသိပါတယ်ကွာမောင်မသိသေးရတကူပြောပြမလားဟိုတကာသူ့တီချေကျူကသူမတင်သေးဘူးလေစာရီစိုးပြပြီအမေကစားကျင်နေလို့လက်ကိုအတင်းဆွဲထားတော့ကလေအေးလေမင်းမောင်အတင်းတောင်းနေကြဈေးရနေအမေသားတရဲဝေပြီးအတင်းချက်ကျွေးခဲ့ရလေ
ไอ้ที่ยังดีก็ตู้อเมริกาเนี่ยทำไมเอาวาจีละมองเนตีมาบ้าอืมตีเลยไอ้เราบ้าพี่เลยแม่ตีก็ตู้สก้าวลีแต่ตู้ตู้กลิ่นเนี่ยเสพเยอะเลยมองมันตีลูกไอ้ยังก็โจโจ้ตะกงแล้วมาตีเอาเด็ดเด็ดกลิ่นท่าละไปอเมริกาเจ้าเนี่ยกูเห็นโอชิชิชาไปตีเอาเด็ดมองจีเนี่ยมาทายซ่าเนี่ยเมื่อสิ้นเดือนนี้แค่เลยไอ้ที่กลิ่นก็ตีร้อนสีเดียมาโจโจ้เนี่ยประเดี๋ยวจะมีโอชิไปตีอาการสก้าวลีแต่กลิ่นเนี่ยตู้ตู้กลิ่นเปลี่ยนยามาใช้เดือนสุดละไปเมื่อลงมามีอีริชิเวลาเลยตู้แข็งกลิ่นเดียมาเนี่ยไอ้มีลงไม่เพียวเพียวกลิ่นทั่วทั้งหมดไม่เพียวเพียวมีอ่ะออกมาตีร้อนยามวันเดียมาเมื่อไอ้สาริโกเอาหมอนมีมีเส้นกางเพียงมีเลยตีอาการสก้าวเต็มไหลไปสก้าวส่งเสพเพียวเลยตาลีวิจิอาลีตาสีแดงเพียบปีกเลยก็ตู้มาหดตัวลูกเอ๋ยตีอารู้ตาลีมาหดตัวลูกเอ๋ยมาเอ๋ยตีอาแม่อีบ้ากูตาเจ้าก้องตีอาว่ามาเอ๋ยตีอาใช่ก็ใช่ก็มูจุยนี่ว่ารอเลยทุสิมาเป็นอพอร์เดโจโจ้แข็งจังมาชีแดนจะเชื่อกูจะเลยยาโลนี่เอาตัวสก้าเสพเพียตัวเลยโจโจ้แม่อีที่เว่พาร์อีโลนี่อะไรนี่เอาสโลงพยานุจุยไล่มีเลยลาตีอาโจโจ้พาริลงนี่เลยสิวะตัวชายอ๋อเนี่ยเอาด้าชีพ่อเนี่ยบีลีก้ามาพี่บีจินตะเคจาร์เลยลีก้าก็เอเกะลีเหล่ามาแต่ท้องสิจูตีเศร้าท่าจินพี่พาริลีก้าที่ยาวด้านเนี่ยไอ้โมเดตคุลงกูจีไล่ใจอ๋อป้ามาไม่ดูจ้ามีเรื่องคงไม่ถ้าลูกไม่พยายามย่าเลี้ยงเอาหน้าชีพาริล่ะตู้แข็งกูตัวจีจ้าอ๋อเอามาก็ตีเอาเลสเซบีโจโจ้แข็งสีโคตรไล่เถอะแค่ว่าอยู่เดียวก็งูเบียดตาช่างจีไรจ้าเลยเฮ้เนี่ยเอาตาเอ็งเอาตาจ้าเลยโจโจ้โอเคเนี่ยมาไม่ดีอ่ะโจโจ้ไอ้แค่เปลี่ยนเรื่องการพูดเนี่ยกูจีไรจ้าแล้วเปลี่ยนบอกกูแค่ไม่มีตัวเป็นงูจีไรจ้าเลยป้ามาเย่ยังไม่ดีจ้าจ้าสู้ยิงตัวจ้าเลยเอาหมอกาเตยลงมาเสียมีดกูกงเล่พูดอะไรเจ้ยี่โจ้แค่หนุ่ยเอ็งด่าเลยอพอร์เรบีโร่เอาเทียบเสียงอ่ะสีดีมีอาการนี่กูไล่ชาจีเลยโจโจ้ยังยังไม่ยอมไม่ดีอะวะมาปลุกลูกจำเลยตาเปียกตัวเลยตีเด็กก็จงลูกเฉาเฉาลีแต่เนี่ยไม่บาร์เลยอโมก้าเล็กกับยาบีจีจีนี่อเรก้าชีเดนจ้าบีมีลีแต่กลีเนี่ยพี่บีเจจีนลีก้ามาปีเดียตัวจ้าเลยป้ามาไม่ดีอะโจโจ้แข็งว่ากูปีตัวบีแข็งเนี่ยกูจีเลยจ้าโจโจ้ก็เคลมว่ามาคุยคุยกลีเอ็นี่บาร์เลยตีเด็กก็ไอ้แข็งที่มามีจังกูพูดเลยบีโจโจ้จีเลยโจโจ้ไอ้หม้อจานี่กูดูยาจ้าสี่เดือนมาไม่เจอมีเอพีบีโจโจ้ลงนู่นเลยพาร์เลยตาโจโจ้ท่าเซ่ตีเด็กก็โจโจ้เลยมาโอไกบีลงนู่นเลยพาร์เลยโจโจ้เนี่ยเนกลีมาไม่เลวตีเด็กที่เล่นอะไรโจโจ้เลยมาเด็กคู่ลงก็ยี่เกลงเด็กคู่ลูอีสันีพาร์เลยมาลาบ่าวตาลิวนู่จีบ่าวเอาหม้อเล่ที่เล่นจานี่โจโจ้เด็กคู่ลงกูปวดแต่บีนู่วาร์เลยโจโจ้ทุกคนอีสต์ตองเทียนี่เองทีนี่มาเกาะตัวเซนตีราเจ้าดาวดินูสีฟงเซ่โจโจ้ทีนี่มาเกาะมูลูพิโอตีราโทรศัพท์สียาวมาตอนไหนดูรีพิโอคุยบีโจโจ้กระเนบีมาดูเท่าจ้าตัวเลยตาตาลี่มีมีคนเหรอกูเฮ่ท้าบ่าวตาลี่โจโจ้ตีรามีอีสต์ดีกาโจโจ้เชื่อแม่บอกจะเซบีจะจ้ากูเนี่ยมีอีสต์ที่ดูแลใจโจโจ้ตรงนั้นเลยไอ้ไอ้ทีดีก็ตีเราอาเจสิมาตาลีตาลีโจโจ้หนูพี่มาอาเจนกูช่วยอะไรไม่ไม่ไอ้หนาเมียหลงป่วยจีโจโจ้จีรีก็ตีเราไม่เอาไม่พอเมียหลงส่งก็เจ้าเลี้ยงมูรินเนช้าช้าเลี้ยนี่บาร์เลยตาโจโจ้เมียหลงนี่เปลี่ยนไม่ตัวเลยพี่อ๋อเพียงแค่เปลี่ยนป่วยอะไรทีนี้ก็เมียหลงส่งก็สู้ยาเจ้าป่านี่เมียนามาเลยที่ไม่ที่เอพยองเนี่ยเอริเอซเซ่เอพยองก็พาเจ้ามาไม่ที่ตีราที่แล้วเนี่ยโจโจ้กูเชื่อว่าเนี่ยไปท่ามาไม่อยากบอกเพียงชาทายเดียตาโน่ลาบิลาอามองก็เสกูเทงโจทายลีเดนเนี่ยโจโจ้จีบีมีเลยเดียโจโจ้ก็เอพยองมาเพียงเขาอัตตาอย่างยิ่งพิลาเลยตาสู้ๆเบียดวานี่อะไรเบียดวานลูเล่พี่เบียตาที่มาเป็นนี่อะไรโจโจ้เมียลงกันเลยวางดานเนี่ยเปลี่ยนพี่เลยอามอเตปิ้งชาบยันเน่เอ้ยพี่พี่รู้ว่าปอเรก้าชีเดนจ้าโลแต่คนที่บาริมีวินิตแล้วลุ้นสูงอีโลว่ากว่าพี่พี่รู้เนี่ยไรอีมั้งล่ะยังไงพี่พี่ตาทีมาเป็นอีปามี
Jojo a bama ma yu mishi, nyalo wangli ne pye pye re. Limiya ni yao a tibong miya so ne, ao te ege ne pye noa jare. Amali, lo cha bao, jima dali uke cha bao. Amali, a pye so na jila dali ye. Depe jama doki li a tenga, so so si si jay lao sa trapo la re. Amo ne meti ya lu le, ting le mi no la cha bi, depe jangu chao ji la te. Mingla yare mingwe chao ti ra ma, le chao ma te che piu de toare. Doki li ro te e lo, te te lo che cha baare sire, kwe li che ke, bai puen bi uri a kwe lai tre bi ti ni baare. La la ti ra, jim ni ne, so so si si. Amo ga doi ye ting le ni a ti ra go, chen si yo ne ma sui ko re. Dabadula che piem le ma? Ha ti ra? Kwe li gong ti ra be, badula che piem piem po. Doro ma? Eri kwe ya ho ni ya, en di da wero ga, cho cho te ji me ji to ong na mami ti ra. Yi hong te li, ena pa piye le. Cho cho a piong piong li be piang chi ni ya yo, mami la. Nya, cho cho, iya ni ya dodo cha cha piang ni ya ye. Di mene eri kwe ubuye mi ti ni ya ye. Sa sa ji la yin badula che so xin ni ya be. Amo miena di che jo la de. Miya pa le. Ngao ta ha chen mito tu miya chen ne ko yin bi. Kwe li gong gu bai kwe ta lai de lu piyo chen na la. Ti ra ga engu di din che la de. Ngaro ta. Hau la ma. Di ma. Ti ra khen sa je atai piyo ya ino. Ti ra lu ta siwa. Ka mi chai khen dong ara ho te. Ka chai bi nao bai ma. Di gli ya jo jo ma ho ta lo be. Bi ro. Ta ku ku chi ye che ma ni de. Pasuaro tidak mempunyai tempo, mana yang harus dicari? Tiada sekali semua berjauh jauh, jangan terlalu lama lemiannya yang tuilai cari. Jauh jauh lebih mah, bukan jauh lebih lari dia, sekarang cari. Air itu mah jauh jauh itu mah, jauh jauh mah di luar mengli itu, berongga mama sih ke. Air itu kau mimu di luar sih elu, ni yang selalu senjata mencari, cecah menteri ada cari. Hebatnya, hebat ingat kau mali itu. Turun itu orang kan cuci cuci piala itu, ha, lalu tiada cuci ini tuh, biarkan orang itu tak guna mabe. Tiada kan cuci ini suatu ni, cuci orang lagu sahaja bi, mungkin tu ke di di je. Cenai mas semua lo kuma cahala, ini mungkin deh bo. Cuci orang piala susu cenai cahala, hei orang cuci, ini wenu piala ni, orang muka si turun ni cuci orang lagi je. Jojo, Omo gua mencari dia pih, kau piong piong kali sayi ni. Dia jijik Omo ini, tiga ni pih doyar. Omo mesti deh, bai pun bi doyar ini leh ni deh. Kuli jeki gua pih kene miao la deh. Sayi buat doa bi Jojo lagu aten sui bi, ini gua kau gelai deh. Luji Omo Jojo mencium nai, dia tak bi pala deh. Omo gua Jojo gua, ini mesti akhirnya gua terdun lagi. Akhirnya gua jaja cari pala. Tiada wa jauh la bi akhirnya bi mana bi. Jojo ada u nasi ni jari, pada emam caya, awam gak si Jojo ni, tiada u kopi, awak dia ekem mah tai biro, Jojo ekem mah pada emya terlalu melelu, nasi ni lay jari, desi ni liat, jodoh ya bo, kuwe ingat dah Jojo ayuh kain tera, lembih tua ino, siapa kopi, tiada ni dah tutu lini pialai pare, malu gu pauti muni lah, tiada sui ni de. Biro tu kuih upai pun mesti yang lalu dale, ngaruh lu teh piala mah. Amo gak sih lu siamu gu jauza tengi piala pare. Jojo nyah aku bayang gu kuih bi, kuih gu teja, yo yura tijani bi po. Pia pia, luri barimya tak he. Tiya gak siapa gu lene pi bi pia dale. Amo gak teja desi ni bi mah. Mempiala hau teh tiya. Apo le kene mah si ni a jojo lo jojo bi. Tapi mereka kalau tak jauh mahu bersuara tiada tapi tiada orang tua cik jasa. Amoga jauh jauh siapa apa yang akan kau pilih tiada. Akhirnya kah bapa macam ni, tiada ni barai. Akhirnya mah jauh jauh mah si dia lalu be, dua meja. Tada, jauh jauh, baru ni le. Tadi mesra orang la. Tiada kah atas pihu be mele. Akhirnya mah jauh pihu mesti. Amoga akhirnya kah jago tada pihu be. Takkan open lagi. Jojo, mana yang ada mungkin jauh ni yaudah leh omi jalan. Jojo ah, tapi ini mah kau jalan. Mereka ayuh jigo jalan di cebit ceh, tuh sayi pesi ni barai. Mereka semua takkan wahu sayi ni. Jojo mereka mah tengah yang mengapa ni bi,
mẹ ta bị vui chơi đam mê nhà này. Ông mua cái tiệm áo, khi ấy bị bẹn trong lại bị, từ đi này cho cháu xíu cái thua này. Cho cháu anh kia lại ông mua cái yếm thao, ấy yếu cụ đó cho nên, để che bị để che, áo chỉ ba chỉ thô sơ như này. Ví dụ cho anh thao bé chân cái áo yếu thao mới mất đi, cho cháu lại thêm áo đa chỉ như thế à, anh ấy mía luôn đi áo ông mua tiệm vào này. Đa cháu, thao anh mía yếm xíu bố cho cháu nào, để phi phi chân chú cái thua này. Xiao ba bị. Cho cho nè, lỡ đã ghé qua của Xiaobi, tao lưu yêu bộ chú sa ya mày. Cho cho à, mẹ biểu lên chi nè, để ghé qua bà của chị mẹ chi nè. Ông mua của mẹ bố mày à? Ông mua cả tao lưu bộ, tu lỡ của phi phi trên suy xa này. À, phi phi chi nè, đi ra cả xe lô xa xa này, bắt xe của lên này bị tháo bả này. Ông mua cả cho cho đá cái trái lỡ của, phe suy lại thế. Cho cho bắt xe mà làm biểu chỉ mua tiền để bỏ trở lại về, tu phe suy để ông mua lỡ của, đá này sẽ cái này thua lại thế. Tuy đi phía trước thỏa vào đây, ông mô lại cố đáng ở xe khuê đoà đây. Mà, tìa gá thi lên cho ô lại bà đây. Ông mô chỉ lấy tự tư này, ở khẽ biển biển trở bì, tất cả ngủ chế biển trở thẳng lại thế. Tôi sẽ mà bên áo trẻ mà trở lời phố mì đã bỏ trở lại đây. Đá thì ông mô tuy sợ lên này bì, áo trẻ của biển xin tỏa lại bì, phố gắn lại thế. Ok, ông mô bà. Ý ông mô, mình hồ xin bì là, thì mà rô xe chí nông hoa cháu này bì gò. Mình nói chẳng biểu biểu đó, tôi là mình nói xíu, chắc chắn tôi mà phía mấy xíu lộ, cũng ngả lộ mấy xíu trở lại này bì. Từ ngày chân phía thủ trâu trở trên thủ phía bà này. Ý quả, chân đi rì gà rộ mà khó mô, nhằm nhìn ngả lạ kê bì đó. Ông mô trả về phía bì phong xa lại đó rì. Lạ gà trả tiền gà đất xế xế ná lạ bì. Tì là gà tiền gà xế cho bì xế chế bì bà đi xí thả lại chế. À bố lê gà bà đề mà chá yà, nhìn tên nì rì. Chế vò mà gà đền chá yà rì. Tìa gá chèn gá gó bếp huyền bí rè. Tìn thú nè xìa nô phá gá bó mà xìa nà chá rè. Ông mò lè ịnh hoa trở bì chú sù bà rè. Tìn thú nè xèn bì bà mà ạ tù ạ lô lô kè rè sù rè xìa nô phá gá. Xìa ngô tìa ngô nè mà tù. Xèn sò bà chì tìa ngô nè tù rè lù ông mò tìm mì rè. Xìa nô phá gá yô yà ạ wè sà rè gó wè xìa thà bì. Nà kèng wì gá gá chì nè kèn nhà ông mua lại máy tiền áo để chơi chơi lại đi, hả? Tháo này số khăn là nhà bị lão. Ông mua lại xe anh và amigo công nhân bia lại đi. Quên cái số công nhân cái tiền trai bia. Bia? Xe anh và bia này quên cái số công số cái số cao. Ông mua nào mà lấy vào? Cái bia, thấy chưa bảo? Châu xin bia là nào trong bia mà, đâu xe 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 lâu chưa bảo? Xe anh và cả ở lòng của anh em mà thay xe lại đi. Cố đi lúc bia lúc phía bia kia rồi cố đi đến đâu thì bị bảo. Tìm bánh bà rì chạy bì đế sư ạ gù bèo bèo chà bào. Ông mô gà, bì ngà ạ lù tò yà mà xà bì, đá tì yà rì ạ tì bèo bèo lại đi. Sì ạ nô bà gà gàng ủ nhìn lại đi. Chú sù sù gà bèo rì ạ gà sò sù rà, kà mẹ rù xìn bèo mì. Gù mẹ gùm xì rì kì yù gàng lì rì ạ, ạ chà gùm lì rì ạ gùm bì, nì chà yà rì lì. Ấy dì lù kì yù gàng lì ạ gùm gà sò lưu lý cháy gó bèn là chân đi cháy rà. Đã cháu tù rì hà, lấy bèo liên tòa rì khen nà gó gó xa bùi nì cháy rì. Tì dùa rì khen nà mưu rì gó vén lù mì hà bò. À cháu tù gó cháu mì mèo bì lấy bèo liên tòa rì khen nà mưu rì gó tà, khu vén ong lù cháy rì. Ông mò rù lì xì à nô bà xin bèo rì chân nì, cho cháu phía bèo rì xa xa mì tòa rì. Hô mè xì à chì, chú nô dà cho cháu xì gá xì đèn A bia winy gong winy bi bò. Omo gà soi đi chi mi lạy da. Siano ma gà gong yi biare. Da, da soi. Cho cho winy a bê male. Cho cho winy lê biaga, moi no gà si đen piccere. Nam ma bê, da wê lê pinny lê mê. Omo gà tay ama wong nè tay lê. Cho no ai nia gò kupia no mê. Siani lê kê biwala. Tao pia ko yame. Hote. Moi lê doa bi sha ko kê yame. Ta vì mẹ, mong yên cụ rãi bà bông bà gò, vinh yên phía này lại tòa mà. Ông mong ngài tòa là của chị bì, xì à nô bà gà. À bù bà nè, cháu mà thị lù kê xa mưu rì nè bà tè, trùy chồng xì bà rè. Cháu cụ nhì ông miên bà lì mẹ. Cháu chú lô à mà gà, à cụ cho cháu cụ rè gà, xì nè à gàu mong thô bù xè. Cháu chú lì bà vinh yên xì gù, xà khô là bì, tù khăn à gù rè bà vinh xì bù yê bè. Ấy nè cô ở trên cái lâu sau này mà phía mẹ. Sì à nô bà gà tì tì chà chà xin bà bì. Ông mô ủ tì chè chì rè.
Mungkin ada orang jual barang itu di sini jadi nama apa ni? Tapi aku lihat ni, jauh jauh mungkin bah, berapa mah tahun ini lima? Siapa bahasa je? Jono di sini jadi lupa ni. Kau ni, wang sok kau si yang tua caya. Amo ga usang ni, alo apade dekare. Siapa bah permasalahan lagi tega? Cecah lagi dah ni. Jauh jauh si mah susu bawa all dan jiu cah lagi caya ni. Alo cilen ni yang tua caya. สิอาโนวาก้าพามันพี่บ่เสด็จจ้าตู้บ้ากันเลยสวัสดีจ้าตัวรับบ่สิอาโนวาแค่สิยอดเด็กก้าแค่เนี่ยมาหนีตัวเอาเองแต่ก็ปูเจริญอะไรไม่เจ้าเนี่ยแต่ก็เพื่อนไรสิอาโนวาสิกาจ้าออกมาก้าแค่เนี่ยก็เอาเพื่อนไรเจแต่ก็เพื่อนไรเจเนี่ยเอาแต่ให้แต่ก็เจเจนตีตัวเลยไม่จู่ๆมีหนึ่งเงี้ยเลยเนี่ยแค่เนี่ยมาสิจูบีตีเราคนไรเจ สิอาโนบ้ามาเลยบีอาโนเอ็งเอาตัวจ้าเลยตาที่อาจะเจ้าสิตัวไม่พิวมาสิอาโนบ้าก็จ้าเลยเฮ้ชิมาโดนเนี่ยตาเห็นแล้วเนี่ยเวงก็สู้กันเลยค่ะมาอย่าตีมีอะไรตีนั่นสิทำอะไรก็เจ้าจะเจ๊สิอาโมยาลีเปล่าตัวเองสิอาโนบ้าอุจิเนี่ยชิงเอาแต่จีเนี่ยโอเฮดอร์เลยแล้วก็ลุยตัวตัวตีลุยอยู่ตาแค่เนี่ยโคตรตัว ตัวเต่าเต่ามาตาตีเลยตัวเต่าเต่าเลยไหมตามสูรบ่าวอเมริกาเลยไม่ใช่ใครหนอบ่าวที่รู้จิ๋วแค่เนี่ยข้อตัวจ้าบ่าวเสียหนูว่าก็แทนเจ้าสีทูตัวเลยเจ้าจะกูลงตรงยันนี่เลยแต่สาสีพี่เนี่ยอยู่ไปมาเจ้าเก่าไก่เนี่ยไม่รู้หนูลงเจ้าจะมาเจ้าพิวทันนี่บีเจ้าเจ้าบ่าวสู้ไก่ตายเสียหนูว่าน่าอยู่จ้าเนี่ยจ้าเนี่ยทุลมาตีจ้าเลยเสียหนูว่าก็คิวมาใส่ เจ้าเจ้าสีมามามาจีเจ้าไรเจ้เก๋อาชีพมีชีวะเดี๋ยวเลยตุ้มยาเขียนอะไรเวน่ะพี่สาจีไหนสาบีพี่ง้าวเสียงลมนี่เนี่ยเดี๋ยวที่เอาเท้าเจ้าเท่าไรเสียหนูว่าก็ดีสก้าวพิเศษตุ้มยาเป็นละว่ากูเจ้าเจ้ามีหน้าสีทองพี่พี่เปลี่ยนเพียบพาร์เลยเจ้าเจ้าว่าเสียหนูว่าละว่ากูจีบีจะกูลงทัศน์เสร็จเท่าไรเท้าเจ้าเท่าไรเส้นเสียหนูว่าก็ตุ้มละว่ากูเจ้าเจ้ามีหน้าเต็มเอ็ดดูกันละพี่ เช่นเช่าไรเดียวเสียหนูว่าเลวว่าก็ไปรู้อาศัยสิเลยไม่ได้เจ้าจะว่าจะพิบิมยันอาเปล่าล่ะพี่เท้าเอาเช่าไรเดียวไม่ได้ยังไรเส้นเสียหนูว่าก็โอ้จะอาณาอภิบาลอันเดนเฮไม่พิไรเจ้าเจ้าจะว่าจะเจ็บไม่ได้ยังบาลเลยที่ก้าเสียหนูว่าก็ตู้เช่นยี่ไอเทมอ่ะไอจีทะลงกูเท่าไรบาลเลยไม่ได้ยังเนี่ยเจ้าจะเอเชียกูไอจีจูเนี่ยกูเวียนจีดีตานไรเดียวไอจีจูมีนี่กูเล่ากูเดียเทบี การาเทพงศ์เนี่ยแม่โมเลยไปเลยดีนะเจ้าเจ้าแค่นั้นกูไอจีโจรเนี่ยเชื่อไปเลยพี่ไอ้ยาบอกมาเลี้ยงยองสีเลยไปเลยประเดี๋ยวมาเราเจ้าเจ้าก็ยิ้มเสียนิดเดียวยองแกลูกชายเลยแทนไอจีโจรเนี่ยตู้ตาที่เนี่ยนี่อะไรมาบีเราจวนเดือดอากงวยดีทั่วลาบีไม่จีไม่เสียแค่สายอะไรก็อารมณ์แอนโอซ่าจุ่มมีใจอะไรน่าสนอเจ้าเจ้าทำมาบ่เจ้าเจ้าแค่นั้นกูเลยกูวิ่งเข้าสู่กอดไปวิ่งยองมีจวนนี่เลยอาป้ากงก้า เสียหนูว่าสิใครเนี่ยใจไม่รู้ไม่ใช่เลี้ยงยองนี่พี่กูเช่าหนีมาหรอเลยก็ไม่เปล่าที่กองรัวเจ้าเจ้ากูเลยไม่เท่าเลยเจ้าเล่าท้าเลยพี่เสียหนูว่าสิกาเจ้าอาลงน้าเชื่อตัวใจเลยเสียหนูว่าตู้เจ้าเจ้ากูเลยเนี่ยทุกอย่างมันมาหอบบุล่ะเท่าเดียวที่ทุกอย่างไม่เลยพอเลยเนี่ยเท่าเดียวทุกอย่างไม่เลยแต่ไปแม่เจ้าเจ้าเลยเปล่าที่น้าเชื่อตัวข่อยเอาไหมที่กองน้าเจ้าเจ้าแค่หน้ากูเลยมาชิมหนีไป พี่มาเช่าหนี้โจดูสิเจนี่กูน่าเชื่อเลยไหมเสียหนูว่าก็ตีดีจะเชื่อเชื่อใจไม่เชื่อเปล่าเลยไม่เพี้ยเลยจะตัวเองกูลงโต๊ะข้าวกงเลยไหมเสียหนูว่าก็เอาหม้อกูจีบแกจะเชื่อไม่ชิวลงเงินซะจะยาวเปล่าเลยไปปัจจุบันส่วนอันนี้เนี่ยเอาหม้อเล็กอีนายบ่คงสิจะลงกูชิวเปล่าเจ้าเจ้าใครไปมาเช่าทลายเจเอาหม้อกูคงสิบ่มาเลี้ยงข้าวเลยไปเลยมองยิ่งสิกูเชื่อใจทำไหม เจ้าก็มองยังเลี้ยงเปล่ากูแค่นั้นกูว่าทุกคนเอาเราไปไหมสิเจ้ามาก้าสีแดงพี่ตรงอันนี้กูดูนี่ยังไหมไอ้ที่นี่กูยาวตัวเองเจ้าก็มีเงินส่งไหลเช้าไหมเจ้าว่าตู้แค่นั้นเองแค่มาพี่ตีรอเลี้ยงเปล่าจูสันนี่รู้ไหมไม่ยอมเลี้ยงเงินกูเช้าไหมไอ้เลี้ยงเปล่าจูไปไอ้ที่ก้าเจ้าเนี่ยกางนี่มาไม่ยอมเลี้ยงเปล่าจูไม่ชิบไอ้ที่ไม่ยอมเลี้ยงเปล่าจูก้าเจ้าเจ้ามาสีเดียวกูรู้มาเลยสีเลยไหมไอ้ที่จูมาพี่พ
เมื่อเจ้าเรื่องอะไรเมียส่งเพียงแค่ไปรอเยี่ยจีจ้องเช็คก็ไปรู้ทั้งตัวมีอยู่ไปรู้ก็มีว่าเช้าเล่นอะไรพี่เจ้าเสียมวยบ่เป็นดูเรื่องมองยังกูไปรู้มาใจใครรู้มีอาวุธสวยกูยองจีท่าไม่ทีนี้เอาอย่างพี่เอาเวลานานไปส่วนเอาไม่ไปเก๋เมียรู้ไม่ได้เอาหมอกาเสียหนูมาพี่ต้องมีอาลูที่ดีจะจำแม่ตาพี่เมียรู้ว่าไม่เลยไปเลยเจ้าเจ้าวิญญาณกูเช้าขอบุเสกูไปเพื่ออะไรเจ้า เซียโนบะก็สาดานในพบยาบุกเข้าเข็มแม่ในบ่กูยืดสูบีคงใช้บ่เลี้ยงเนี่ยอาโมก็จะไปบีทไปบีเล่นไปในบ่รอเลยเซียโนบะแม่ในเต็มอ่ะยิงเอาในมาได้ทุกอย่างในเต็มที่มีเพียงนี้หรอจ้าดูอาโลจะเต็มที่มีอะไรไม่เพียงพอเลยเซียโนบะต้องเป็นยาเปียบีอาโมเลยมีลงในไม่จ้าเลยปีรอแนวเวทเดียวโลจะกูลงจงลงยิงเพียงเลยเซียโนบะก็อัตยังมีบีเสียอยู่เด้ กูเป็นยาเปียบีอาโม่ของผมเสียหน้ามีใช่ไหมอาโม่ของกูสักเนี่ยปุ่นเลยเจ้าอาโม่เลยจะกูรู้ห้องเงี้ยที่เชิดตรงกับพี่เชิดเชียนเปลี่ยนยังจะตัวเลยโจรุรู้หรอหูเบี้ยวตัวพี่อาลงเส้นยีท่าพี่ทันสองจ้าพี่หรอทุกทีพี่เสียหนูบอกกับสกาวเสียเลยพี่ตีเราไปกูจีละเจ้แม่ตีเราว่าเสียเจ้เจ้าจะดีนู้กับไม่เสียพี่เลยพอเลยแม่ตีเราในเนี่ยส่วนใหญ่ปูเป็นมุตีมาพี่ปูเป้ แม่ตีเราเองสิก็ตัวก็ยังสิปุ่นเลยตัวเลยพี่จูเร่ต้องขับไปรู้อยากขี่ไม่ยอมเป็นเราเนี่ยเจ้าจะเด้โอเควะเสียจะมาจูซ่าไปที่บ้านไหมที่บ้านไม่รู้พี่เนี่ยแม่ตีเราเต็มห้าเช่าแกเอ็กเวนี่เองเนี่ยพี่ตัวเลยมองแม่เนี่ยยี่แกแกจีเร่เจ้าตัวเดียวแค่สายอะไรก่อนเนี่ยมาหาหลังเฮลี่จีพี่เนี่ยป้าสูบพามุ่งแม่มีมาไปดูเลยเบลก็ย้อนยาเลยสุดเลยถือกูไปอายุวิจุยอะไร ป้าเอ็งจริงอ่ะมองนี่อะไรมาหูเลี้ยนี่อะไรมาหูทุกอย่างนี่เลยอาลูกมีนี่อะไรมาเมียสิเนี่ยมีนี่อะไรผมยังมาหูเปล่าเส้นเนี่ยที่จีมีนี่อะไรผมยังมีกูมีพี่จีอะไรวันนี้ว่ากูงวยตะกุโลเสียงแบบมาเงยยองเจ้าเนี่ยจูเลยช่างก้ามีวงเงยเลยตะกุโลทับปอนี่เลยมีไม่เยี่ยมมาทับปอนี่เอริงเงยยองจูกูได้จีอ่ะส่งเดือนนี้ก็มาจีอ่ะทุกสิ่งมาเป็นเสียงแบบมาจูซะก้าที่เงี้ยตรงก้าตัวเลย มองยิ่งเชื่อไม่ใช่บุซีอาอย่างกูสูสีท่าตัวยามันนี่ก็อาอย่างพิวนั่นเองใจอาแต่ไม่มาหอวิญญาณจูมาดิเสสีเทกูใจเย็นเลยแต่ไม่พิจารณ์เอี้ยแต่เจ้าอาอย่างเนี่ยมาเลี้ยงเนี่ยพิจารณ์ไปไอ้หมอเจ้าเนี่ยมาแล้วหนูตัวเดียวเสียอาลงกูเปลี่ยนตัวยาตัวเลยวิญญาณเลยพิจารณ์แค่หน้ากูมาจักเกอร์มาตาพิจารณ์เจ้าเย็นเลยพิจารณ์วิญญาณกูชาบุพิบาร์เลยตัวก้าสีแดงพิเกย์ อุ้ยพี่เลี้ยงมาจีตันนี่อ่ะกูตัวยามีเอ้าบุกเข้าในยามาตัวเสกุยอยู่ไรตันเนี่ยเลี้ยงเอาเนี่ยอุ้ยพี่เลี้ยงมาจีสี่อาศิโกเลี้ยงเมียจะอยู่ช้านี่เลยโซโซบ้ามันไม่ใช่บุรุษเทน่าเขยเป้าเวนจีโกคุมาตีดีจะจะมีนายอะไรอ่ะทุนเดรย์มีมีเนี่ยปลาโลกาตาร์เลยอ่ะจู่ก็ตาลงสีอากงจีเลยอ่ะจู่ก็ปูพี่เอลอกเลยเลยมีเจ้าลูกมีสีไม่ทารุเลยมียามีสีเนี่ยมีนายอะไรโลกามีมาห์ สีมาได้เอาเทียนเจียมีคุยมีพี่ป่าเลยที่เกาหลีก็ตู้กูมีนายลาลุจุ้ยจีไรเสียมาตู้เป็นวันจะมาเสียเท่านี้จีเอ็ปลาโลกาตาเรียกโกลงอ่ะตู้หงเงินที่เป็นเนี่ยวันจีไรจ้าตู้ที่โกลงจงข้าวทอดเลยแต่แกรู้ตู้ยิ่งเป็นมาวิญญาณจูมิงก็จะเสียจงข้าวทอดจีนอ่ะพี่ป่าเลยวิมานมีนายอะไรเกาหลีเจ้ามาจุ้ยเนี่ยโกเนี่ยมันแต่สายบุรุษตัวเจ้าอุติยาวุฒาอายุเจ้าจูบยาตัวเองพามาลุลุมีอะไรบุญน้อตรีจ้า กูว่าเจ้าเนี่ยเต็มหัวดีโลตรีพี่นี่รู้ชาระวิญญาณจูมาดิเสียนวัตรีพี่แต่หัวใจอับยันเองตัวอาเจ้าตัวบีแล้วมาจีสิโออายุงูใส่ท่าไรเจดีกาโรตุใส่อายุงกาอาเขาหนุ่ยดูเวลามันเถี่ยเช่นสุดโลแล้วมาจีสิโอเจ้าตัวเลยแล้วมาจีเดียวแล้วมีโอจีไรเจตุเลยพี่จูจะวูจงข้าตัวเลยเสียมาช่วยในละอ๋ออาคงแค่ตัวเลยเสียอายุสุสีมุรีพิวเกตัวเลย
พระโลกาตาที่เอากาตู้กูตีเงินนี่ไม่บาร์เลยกูลงกาเอร้องสิบีอู้กงกาเลตีสโลดาสี่เจ้าเนี่ยน่ากูมันมีอ่ะไม่เอาอะไรเลยตีเจ้าเจ้าเราไม่มีหรอกโฮเสียงอาทิโอไม่เอาเงินเอาตีเกจ้าเราเขาบาร์เลยไหมอ๋อมาเลยตีมวยดูดสี่จี๋เจ้าเสียงมวยไหมเสียงนี่เดี๋ยวไปแข่งสามีเลยตู้ไม่เจ้าเสียอายุนี่เลยเปลี่ยนเลยสู้เสียงไม่ได้เลยงาตาอุลาชาราก้า ไม่น่าตีตัวหรอกไม่ตีที่บุกอ่ะตู้แค่หน้ากูเนี่ยเลยพี่อาจูมาพี่เที่ยวที่แล้วมาจีบอกอ่ะป้ากูจะกงก้าตู้กูเลยวันนี้ตู้เลยพี่กูที่แล้วจีจะเนี่ยมาพ่อยท่าเราไม่อ่ะตีจ้าลูกหรอตีจ้าไปเลยกว่าตีจ้าเองอันนี้ไรเก๋ไปเลยไม่อ่ะอาจารย์ชี้เนี่ยตีลูกหรอตีลูกมาหอบบุกอ่ะที่นี่เอาโอ้โหเดี๋ยวปุ๊กูเนี่ยจีบีมือไม่เปลี่ยนใจแม่เนี่ยสิไม่อดตู้กูนี่เลยไหม ไม่ได้แต่เช้าในลูกก็รอดื่มมาหอบผมไม่ได้ตาลีบอยากหูตีดีจ้าอุปถัมภ์เอาลูกก็มาไอ้ที่ลูกตัวเมียแค่หน้ากูเลยตัวไปอาจารย์จีมีเนียมีกูคุยไม่พิวอาจารย์เอเยี่ยงเงี้ยนี่เสียมือได้ลูกจ้าเราไม่งั้นเอากูไล่เข้ามาแล้วป้าจะไม่ทีของที่กูจะได้สิ่งกูเอามาโยงจีตัวมีเลยเอ้ยไล่ไหมเอามาใส่มาไล่ไหมลูกจะไล่ไม่ใส่มาเว้ยตัวยาของที่กูจะได้สิบ่า อาจารย์นี่อยากกูพิจารณาอย่างตัวจ้าเลยโอ้ยพี่เลี้ยมาจีเนี่ยเจ้าเรียกต้องวัดคู่ผมมาชี้เลยเจ้าอุเทโกยาวตัวจ้าจีนพี่บาร์เลยเจ้าเรียมาชี้เลยตั้งเป็นไหนมาที่เอ็ดสิทธิ์กาวน้องชี้นี่จ้าเลยอายุเอ็มยูยูปงเสียมยูมิวเจ้าไม่พยายามกาวน้าบาร์เลยอามาเจ้ารู้สึกว่ามันเนี่ยเจ้าอย่างเลยสิ่งนี้เงี้ยเปลี่ยนตัวเนี่ยไม่ยอมเลยพี่จะว่าตัวกาตัวบีที่ลูกกาโก้ลายาจีอาจารย์ยังกูไม่ยอมตัวเด็ดเด็ดกา
ปกูมาปองโซเป็นสมองรู้ปองเสียได้ไม่พิบารีเอ็งยี่เวสาเลยกางกางมัวมัวเปลี่ยนสงสารสิเลยกางเนี่ยกูจะได้เสียโตจะกูลงมาเสียได้เสียวะเอ็งปกูกูเจ้าอยากบังปอเลยเอ็งปกูเสียตั้งเป็นเสียวยาวจังเลยลองจงเนี่ยแค่สามโมแค่สายอะไรสิ่งที่ยิ่งมัวเสียเลยเอ็งปกูก็อ้อมมัวน่าอุปยักษ์เนี่ยเจ้าลาบีอ้อมมัวสู้สู้ใส่ใจเลยวันนี้ลาเสียละ ไอ้พวกกูเหี้ยเป็นสักลูกชายจะไม่ใช่เป็นไรอ๋อมาก่อนสัตว์จะลายอะไรมีพี่พี่ลูเรียกพี่กูสิเดียวมาสิกูเลยจังเลยพี่พี่พี่ตาพี่ตาเลยเฮ้ยทีนี้เปล่าลูกก็ตาจะกงอ่ะฉันว่าตาวิญญาณชั่วดีฉันว่าตาแค่นักกูเรียกเช่าหนีไปเลยที่พวกกูอ่ะอ๋อมาเลยพี่จิ๋วสู้ใส่จีละเจไม่มาอากูอยากเสียกองสิโลดีที่เลยพี่ลุยเหี้ยกูเอ้ยทำไมไม่ แม่งเอาเงินเปียกเขาตัวบุกเอาเลยบุกเอาบาปีลูเลยเจ้านายกูยี่บาปีเอาเงินลูกจะเรียกกองก็งานนี้มีเรื่องมาหอบผู้ไม่ที่งานนี้เล่นจีไรก็เลยคุยดูจุลิเมไอ้ที่ก็เลยชูบีก็แต่เช้าเป็ดเจ้าดองจิวจุลาไอ้พวกกูก็ที่รู้เพื่อจะเนี่ยเอามือมีสีมาแต่เช้าเป็ดเจ้าดองจิวอารมณ์มีอะไรไอ้แต่เช้าเป็ดเจ้าดองก็ยังเอาไปยังเนี่ยเรื่องมาไป น้าที่การันตีพอแล้วเนื้อเรื่องกูเองไปไอ้เจ้าดอกกูงานไปหน่อบ่น้าไอ้เจ้าดอกมาก้ามาวิธีจะสีกองเจ้าดาบีไปสังเกตอะไรไอ้เจ้าดอกก็จะสีโอ้เราโอเจ้าก็ไม่ใช่บ่ตัวตัวเนี่ยตัวเล็กเช่นอะไรเล่าหนี้อะไรเลยเราพามันจะไหนบ่เราโลกมาเนี่ยเสียสาเสียเนี่ยสังเกตดีสิละกูดูแค่เนี่ยกูปอบเอาจามอยู่เลยเอามาสีได้เจ้าสิ่งที่เราพิจารณาได้ถ้าสูจิโนบลูโลยามเลยไม่ต้องบอกว่า ไม่เอาไปดูมาจ้าสิลูกไม่เอาไม่เอาที่โลกก็ทำมาหอบเลยแต่เช้าแม่เจ้าดองก็อ่ะก้องไม่ยินสายไหนเนาะไม่ต้องเปลี่ยนยามาไปแต่กูเชื่อก็ไม่เคยนักกูเนี่ยเสียตัวได้เลยอยากจูบจะตัวเองเนาะที่มันนี่ยาวมีอะไรเนี่ยอะไรไหมที่พวกกูก็เอาหมดที่บีสก้าพี่เอาไปเปล่าคุยตัวเลยเอาหมดแต่เช้าแม่เจ้าดองจีเสียแล้วไม่เอาที่ละเดี๋ยวเพื่อตาอุลากูว่าตาอินเดียนเจเน่เฮ้ตา อ๋อมอสิเดมาตาพี่ดูแต่หัวใจนายยาเลยตัวเมย์เอ็งนี่เอาหัวใจของตัวเมย์ตาอ๋อมาเนี่ยมาเปล่าดองเจ้าหนีไปเลยไม่ได้อ๋อมอสิก็ที่รู้ส่งพี่อะไรจานเนี่ยเจ้าดองสิวจะเชื่อเจ้าตัวเลยเจ้าดองสิเอาจานเนี่ยทุกจานเลยอีจะได้คุยกับตัวนั่งลงด้านนี้ก็สู้เองเลยเปล่ามาเทมี่เอาตัวกูลงโจยเองเลยอ๋อมาแค่นั้นกูไปมาเนี่ยแต่สั่งจีนเลยเสียหนูพ่อมาเจ้าดองยิ้มพี่เลยอ๋อมาแค่นั้นกูจีวจีบ Kau ni cakap ni lagi. Kalau lebih jauh dari sini, tu jauh tu habis.
Mian pian lah naibu lu le. Di nong si anu baga, si pian lah naibu awam kau ibu kumpa ma, cung lai pare. Jauh dong si ma, dong dia so, ini aku kan dia le awam ka, cecin lu tui dua le. Bang ujian gua le susu aje, bumbu mian naibu suan dua le. Pepe, tak di mana? Jauh dong si ni ka, tak pi tu aten ko, bibi tak tak jalan ia pian le. Di jauh dong ni ko wenyam es tu lah ko, awam naal le lai pi. Tino nale lai jane, pihak nene tni aku xiao tare. Xiao tare libe li yang kaya tare, akhir jadi kure xiao tare. Akhir le ma bongsu bongsu xiao jadi kusi le. Awo ni amu si be, akhir ni kulong o titi caca ji le. Ha? Awo si dia cikane pihak tami le. Xiao tare ni ma tengah aku ngui lu pihak ni, libe wenye bong mian so kanyi ni. Aku ma libe curi tane si ni pihak le. Toto mian mian ye libe curi ma. Biar tahu bi jalan jalan ini jalan. Eh, lebih aja biar tahu wenyi ni mah. Turukan aku sih, perlu mah biar wenai nama mah hebat. Turukan aku ni xiao ni work zukau, jadi garo. Lulu kah mah lulu cian lulu ni jawab ramai. Amo turu sah tu mili. Jangan turu si cah. Lebih aja udah sesat tengah tahu. Akhir ni mah si bosu bosu cah oji ada wenlu xiao lari. Amo si mah pihak tahu cah si kah, jadi kah jiwa ada tuan lai dulu pihak tahu. ไม่เจ้าเนี่ยไม่เจ้าเนี่ยมีกูกูตีไปทั้งเจ้าใหญ่เลยแต่เวลาเลยเจ้าจะเสียใจอ่ะอาโม่สิโอจะได้จีเวียนลาบีอาโม่ยิ่งไปมาเลยเปล่าจะเป็นสุดเลยฮะจะทำไงอาโม่เดินเสียงใหญ่เลยรู้ป่ะเลยพี่ตาดีมาดีกว่ารู้ตาพี่ตัววิญญาณอาโม่จุดตัวเลยเจ้าจะเสียใจอันนั้นไปเจ้าเนี่ยมาเจ้าวิญญาณดีอะไรไม่ยอมเลยเปล่าจีว่าไม่เป็นสิไม่เป็นเจ้าที่บ่าว ไอ้เจ้าก็อาโม่สิ่งก็อาเจ้าตัวสิเลยต่อพี่ลาบีสิ่งที่ก็เนี่ยบีตาพี่ดูเลี้ยมีอาพี่เลยเจ้าดงเจ้าปวดใจแต่รู้จังแบบว่าเอ็ดเดนสู้เจ้าเจ้าลองมีสักเจ้าเลยยังไงอาโม่เลยเปล่าเจ้าจงข้าตัวเลยอาโม่ไม่มุ่งบ่าวตาส่วนเนี่ยสิ่งก็เสียตัวเลยที่กองเจ้าจะบีอาตาวิญญาณยังสวยขยันไหมสมเป็นเจ้าจะบีสิ่งตัวเลย ทุสิมาเบ้ทุสิกองจีสิมาเจ้าจงบอกมีอาสวะลุยเปลี่ยนทัวร์ลาวาเร่เจ้าจงนี่ก็อาโม่ลุยเปลี่ยนเจ้ากูที่เมเน่อาโม่ไม่คิดเนื้อตีลีลุดตัวเร่เสียโนบะก็สักเนื้อสักเนื้อจงตัวเร่อาโม่คิดหน้ากูจีกูจีบีเนี่ยมาโกตัวเร่ฮะสองคนเจ้าอยู่แล้วไปยามเลยก็ด้วยเจ้าที่อาโม่เสียโนบะก็ตุเชียนยี่เอเดียมาเอ็งก็ยี่เสือตัวเร่ ไม่เงี้ยสักกูจะกูทุเลาเจอาโม่ก็ยังมาทุเลาเพียงในมีดออกมาไอ้ที่เองจะกูมีชีวิตเลยเจ้าบีส่วนนี้เองจะกูเสียตัวเดียวเพียงกว่าเดียเทปีปีอาเจ้าสิเลยไอ้ที่เองจะรีกูอาโม่ยังยาวเป็นเล็บหัวมาตัวเล็กไปเลยไปก็จีเจ้าเดียวบอกว่าเสียหนูว่าก็เอ็นเจ้าบีจงว่าเลยเจ้าจงนี่จะเอ็ดที่สี่เลี้ยงเมียวเปล่าเกิดตัวเลยอาโม่ก็สู้ชาเลยยูเนอร์คู่จ้าเอ็ดที่เปลี่ยนเวลาเลยเจ้าจงนี่สิ่งจริงอ่ะ อ๋อมอลีเปล่าจูสวยบีนี่ยังมาเกจิวจูซานีบีพี่ป่าเลยที่เปลี่ยนเวลาเลยอ๋อมอก้าตุนยาเป็นเล็บหัวมาทุดูจะจับปูเหล่ามูตรีจามีเลยมีเล็บหัวกูจีมีเลยเดียก้าเล็บหัวมาซาลูลูเสียกว่าลูลูอยากรู้ก้าเล่นเล่นสับปูชนิยาวจุลัยยาเลยเจ้าดงนี่สิ่งก้าอ๋อมอวิญญูเนี่ยมีจะนี่ยามาทาวราจีนเอาทาวบุจูซานีบาร์เลยอ๋อมอลีเปล่าจูกูสวยสุดโชคกันบีอ๋อมอกูกายมีเอาทาวบาร์เลย แต่สี่กองจีเงี้ยเลยก็อาโม่ยาเลนเนี่ยเลิกแก่ความมาเช่าเลยอาโม่อายุมาสี่อนุภาพแต่งหัวเจ้าเลยยาเลยแล้ววันนี้ที่อ่างใช้สี่อนุภาพแต่งหัวจะสี่กองจีเลยเจ้าบุญเช่าเลยสักหนึ่งเสียตัวเลยน่าจะตัวบีอาโม่ก็สั่งลงอักขีอะไรปนี่ยาเลววันนี้แต่สี่กองจีเงี้ยเลยก็มียาใหญ่เท่าเดียวเจ้าเข้ามาสั่งจีมาแต่งหน่วยเห็นเจ้าตัวเลยเจ้าดงสี่กองจีก็อาโม่เลววันเช้าเลี้ยผิวเจ้าตัวบี
ဒီနောက်မြန်နဲ့အရှင်နဲ့ကျင်းပြည့်ပြီးအဆုံးအမရှိတဲ့နေရာကြီးတစ်ခုမှာရွေးရှားနေပါတယ်။ကျောက်တော်တွေကတစ်စီကောင်ပြတ်သုံးသွားကြတဲ့အောင်ဂရင်းဘုံမှာရှိရဲကြော်ကြော်ခန္ဓာကိုယ်ကတည်ငြိမ်ကြသွားတယ်။ဟာဟိုမှာတော့ကိစ္စပြက်ကုန်ပြီ။ဒီကဝင်ကစုပ်ကောင်တွေပျက်စီးသွားပြီ။သူတို့ပြန်လာဖို့တင့်ပြီ။ဆီယန်နုံမစကားကြောင့်ဒေါက်တာတင်တို့ရောတီတော်ပါဆေးလို့ရှာသွားကြတယ်။ဒိုးစင်မှာပဲအိမ်ပြင်ဘက်မှာကြီးပြိုတန်းကြရတယ်။အားလုံးပြတင်းပေါက်မှနေပြီးကြီးလိုက်ကြရအောင်။ကောင်းဝင်တကူလုံးပြည်မတဲ့ကြီးကန်းတွေအော်ဟစ်ပြန်ဝဲနေကြတယ်။သူတို့နော်မှာသူတို့ကိုလူချင်းနဲ့ဝင်းရင်တွေအများကြီးပါလာတဲ့သဘောပဲ။ဒါကိုသူတို့မသိသေးဘူးနဲ့ထူတယ်။ဒါကြောင့်ကြားနေတာ။ဆီယာနုံဘမျက်နှာပေါ်မှာစွန့်ရင်ပူပန်နဲ့အရေးရံကိုမြင်ရကြောင့်တီရလည်းခြေမကန်ပြီးလက်မကန်ပြီးဖြစ်သွားတယ်။အော်မောကကြော်ကြော်လေးပြာကျိုးဆွဲခေါ်ပြီးအင်းကိုအာယုံဖြူထားပေမဲ့အင်းကိုမရောက်နိုင်သေးလို့စိတ်ဖူးလာတယ်။မိမိတို့ရွေးရှားမှုမှာလေးလံနေကွေးနေတယ်လို့လေထင်နေမိတယ်။ဘဝဲချင်မှလည်းတီတိုစကားတံတွေကိုလည်းကြားလာရတယ်လို့ထင်ရတယ်။ဒါကြောင့်မိမိတို့ဘဝဲချင်ကိုအာယုံဆိုင်ကြည့်လိုက်တယ်။ဟာပြဿနာပဲ။ကြောက်တုံးလုံးကလွတ်လာတဲ့ကောင်းတယ်လိုက်လာတာကို။အောင်မောဘဝဲချင်ကိုကောင်းကောင်းမြင်လိုက်ပြီ။ကြော်ကြော်လိုကြောက်တုံးကြီးထဲမှာလွတ်လာတဲ့ဝိညာဉ်တွေကသူနဲ့ကြော်ကြော်နောက်ကိုလိုက်နေကြတယ်။အောင်မောစိတ်ကိုစူးစိပြီးအင်းကိုရောက်အောင်အာယုံပြုတ်တယ်။အင်းရဲ့နှွေးထင်မှုကိုရှင်ထဲမှာပေါ်လာအောင်ခန်းစားကြည့်တယ်။တားလေးကိုမွေးကစားသူတို့မိသားစုလေးရဲ့နှွေးထင်မှုကိုအာယုံပြုတ်ကြည့်တယ်။ရှင်ထဲမှာအားရီတိုးပေါ်လာတယ်။သူတို့ရွေးချယ်မှုပုံမှန်မြန်သွားတယ်။နောက်ကလိုက်လာတဲ့ဝိညာဉ်အချို့ကြံခဲ့တယ်။ခန္ဓာလိုချင်းစိတ်ပြင်းပြနေတဲ့ဝိညာဉ်တွေကတော့ထက်ချက်မကွာလိုက်လာကြတယ်။သားလေးရဲ့လေးပြာချို့ကိုတည်တင်းဆွဲ။သားလေးစကားပြောတဲ့စအရွယ်မိမိဖီဖီခေါ်တယ်လေးတွေကိုပြန်စင်းစားကြည့်တယ်။သားလေးနဲ့တီရပုံရည်လေးကိုချက်တလဲလဲစဉ်းစားလိုက်တော့စိတ်အာယုံတွေခိုင်မြဲလာပြီ။ရေရှားမှုနဲ့ပုံမပြနိုင်အောင်မြဲသွားတယ်။ချက်ချင်းအိမ်ရှိကိုရောက်သွားတယ်။မဲမောင်တဲ့အရှိတွေကအိမ်ကိုဖုံးလွှမ်းထားပါတယ်။အိမ်ထဲကိုဝင်ဖို့တကယ်ပေါ့ကောလက်ပဲရှာတယ်မတွေ့။မဲမောင်တဲ့အရှိတွေကအိမ်တကားကိုဖုံးကွယ်ထားတယ်။အောင်မောလက်ထဲမှာစုပ်ခံထားတဲ့ကြော်ကြော်လေးပြာကျိုးမှာငွေရောင်အလင်းမှာဖြော့ထုတ်လာတယ်။ခေါင်းမိုးပေါ်မှာပြန်ဝဲနေတဲ့ကြီးကန်းတွေအတန်ကပုံမှုစူးရှာလာတယ်။သူတို့ဒီနားရောက်နေကြပြီ။မကောင်းတဲ့ဝိညာဉ်တွေကသူတို့ကိုလမ်းပိတ်ထားတော့အိမ်နဲ့ဝင်လို့မရဘူးဖြစ်နေတာ။ဆီယာနိုဘကစိုးရိမ်စွာပြောလိုက်တာ။တီရာရောဒေါက်တာတင်တော့ပါထိတ်တဲ့ကြောင်မက်တက်ထရလိုက်ကြတယ်။ဒိုးစင်မှာပဲကြော်ကြော်ခန္ဓာကောင်မှာအသက်ရှူတယ်ဖြော့လာတယ်။မျက်နှာမှာလည်းသွေးဆုပ်လာတာကိုအားလုံးသတိထားမိလာတယ်။တီရာကစိတ်ကိုမထိန်းနိုင်တော့ပဲဒူးတွေမြုပ်ခွေကျသွားတယ်။မျက်ရည်တွေစီးကျလာပြီ။ကြော်ကြော်ခန္ဓာကောင်ကိုရင်ခွင်နဲ့ဆွဲပွေလိုက်ပါတယ်။ဒါလေးမိမိခေါ်နေရလေ။မြေးစားတွေကကြော်ကြော်ကြီးမဲ့ပေါ်စီးကြလာတယ်။တပြေးပြေးကြီးဆုလာတဲ့အမောင်ချမ်းမှာအိမ်ထဲကိုဝင်ဖို့တကားပေါက်ပြောင်းနေတယ်။ဒိုးစင်မှာပဲဖိဖိဟိုမှာတောင်းအောင်မိမိခေါ်နေတယ်။သွားကြမယ်လေ။ဖိဖိကလိုက်ခဲ့လေ။အောင်မောင်ကကြော်ကြော်စကားတံကိုစိတ်နဲ့ကြားလိုက်ရတယ်။ကြော်ကြော်လေးပြာကျိုးမှာငွေရောင်အလင်းတောက်ပါနေတယ်။ကြော်ကြော်ဝင်းရင်မှာရှင်ပြနေတယ်။ကြော်ကြော်လေးပြာကျိုးကိုလှုပ်ပေးလိုက်တယ်။ကြော်ကြော်ကအောင်မောလေးပြာကျိုးကိုပြန်ဆွဲပြီးဦးဆောင်ခိုးသွားတယ်။ကျော်ကျော်ကအိမ်ထဲဝင်ဖို့လမ်းကိုတည်တည်ကြကြမြင်နေပုံရတယ်။အမောင်ရိတ်ဒီကကျော်ကျော်အပြန်လမ်းကိုဖုံးကွယ်မထားနိုင်တော့။အောင်မောလေးစိတ်ကိုရှို့လိုက်ပြီးကျော်ကျော်ခေါ်ဆောင်ရနောက်ကိုနိုင်မယ်လို့အာယုံပြုထားလိုက်တော့တယ်။အေးစင်မဲမောင်ကြီးခန်းစားမှုတွေရုတ်တရက်ပျောက်ခွေသွားတယ်။နှွေးထင်းမှုကနှလုံးသားတွေတစိမ့်စိမ့်တိုးဝင်လာတယ်။ပြီးတော့အလင်းရောင်ဟုတ်ပါတယ်။သူတို့အိမ်ထဲရောက်ပြီးဆိုအသေးချသွားပြီ။ဂရင်းမော်လဲလျောင်းနေကြော်ကြော်မျက်နှာကသွေးရောင်လွှမ်းလာပြီးချက်ချင်းပဲမျက်လုံးတွေပွင့်လာကောင်။မေမေအာဘတိယခေါ်လိုက်ပြီးမေအဖြစ်သူကိုဖက်လိုက်ပါတယ်။တားလေမေမေတားလေတီရကလည်းကြော်ကြော်ကိုတင်းချက်နေအောင်ပြန်ဖက်ထားလိုက်ပါတယ်။ဒီကနေ့ပါပဲအိမ်ပေါ်ကိုပြန်ဝဲနေတဲ့ကြီးကန်းတွေလည်းကွဲပြောက်သွားတယ်။အင်္ဂလိပ်ထဲမှာရှိတဲ့လူတွေအားလုံးနှွေးတွေးစွာပြုံးပျော်နေကြမှာသေးကြပါတယ်ဟုတ်ကဲ့ပါခင်ဗျာဒီဆက်လက်လေးကတော့ဒီလောက်နေပဲအဆုံးသက်တော့ပါတယ်ခင်ဗျာ